ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မအားလားစကားစာဤကုန်တေကဝူရလာရင်းနဲ့တွေ့တော့တုံးစားမရတော့ပြီတဲ့ပြောပြပါပြီအစီအမှုအဖန်မအားရင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်တုံးသက်ပေးကြပါအောင်ရှင်ကီနီယာအကလေတချို့နဲ့တူတူဒီညလိုက်လွတ်မယ်ပေါ့နော်ကိုအောင်ထန်းတော့ဧည့်တဲ့အဆိုတော်အနေနဲ့တချင်းလာဆိုပေးမယ်ပေါ့နော်ဒီညနေမှာဆိုတော့မာရင်းကဒီနေ့အရင်ပါပြောရှင်းတာလေလို့ဆိုလို့ရှိရင်မအားတဲ့ကြာလို့အတပတ်အရင်တော့ကတော့နေ့တိုင်းဒီပါတော့မာရင်းလိုင်းလွင့်ဖြစ်တယ်ပေါ့နော်အခုဆိုရင်မာရင်းတောက်ကြာစနေတနင်္ဂနွေ3ရက်ကိုပဲလိုင်းလွင့်ဖြစ်တယ်ပေါ့နော်နောက်ဒီ Facebook အကောင့်ဆိုတိတ်မကြည့်ဖြစ်ဘူးတိတ်မကြည့်ဖြစ်တော့ဟိုကိုယ့်ရဲ့တည်င်းပေါ့အတွင်းစီးထဲမှာရှိရဲ့တည်င်းလောက်နဲ့ Facebook ပေါ်ကတည်င်းလောက်ကိုနည်းနည်းတန်ရောစင်ပြတ်သွားတဲ့ခါကျတော့ဟို Facebook ပေါ်ကတည်င်းဒီ 50-50 ပဲ 50% လောက်ကမှန်တယ် 50% လောက်ကမမှန်ဘူးဆိုတော့တော်တော်များများက Facebook ပေါ်ကတည်င်းလောက်ကိုပဲလိုက်လွှင့်ကြတာများတယ်တော်တော်များများပေါ့နော် Facebook ပေါ်ကတည်င်းကိုလိုက်လွှင့်တာများတယ်တချို့ကြတော့လေအနောက်ကလာပြီးတိမ်တော်တဲ့စာနဲ့အနောက်ကပြောတဲ့စကလုံးတွေဒီအမည်ပြမော်ကတကယ်ရဲဘော်ကြီးရဲ့အတန်တွေကိုអော်ပေးတာပေါ့နော်ဥမာကရှင်ဘုံဘုံရဲ့လိုက်လို့မျိုးဆိုကရှင်ဘုံဘုံတို့ကြတော့မြေပြားအဲ့ဒီကနည်းနည်းလေးမှပေါ်လော်တာမကြိုက်တဲ့လူဆိုတော့နည်းနည်းဖုံးလိုက်ဦးမယ်ဆိုတော့ကရှင်ဘုံဘုံတို့ကြတော့မြေပြားမှာဒီတော်လေးရဲဘော်ကြီးတော်များများရဲ့အဲ့တည်င်းပေါ့နော်တည်င်းကသူ့စီရောက်တယ်သူ့စီရောက်တဲ့ကရှင်ပပုံးစီရောက်တယ်လို့အရင်းစီရောက်တယ်ပေါ့နော်အရင်းကကြတော့ဘလို့ဖြစ်နေလဲလို့ပြောရလို့ရှင်ဒေါ်လာကြီး2021ဒေါ်လာကြီးစကလေးကဟိုတော်တဲ့ကိုစပြီးတော့မှကျမတို့စစ်တင်တဲ့တက်ကလေးကတူတူသွားခဲ့တဲ့လူဆိုတဲ့ခါကြတော့ကိုရီကြတော့ဒါတည်င်းတော်တော်များများကိုစီရောက်တဲ့တည်င်းတော်တော်များများမြေပြားတည်င်းတိကျတဲ့တည်င်းလောက်လို့ပြောလို့ရတာပေါ့နော်ဆိုတော့ဒီနေ့ကမာရီဘာလို့လိုက်မလွှင့်တော့လားလေဘာလို့နိုင်ငံရေးကြောင်းမပြောလေဘာလို့မတက်တာလဲအလူဘာလို့မခံတာလဲဆိုတော့အလူမခံပေးတဲ့အကြောင်းအရာ Facebook ကောက်ကြနေတယ်ဒုတိယချက်ကြတော့ Irene အကောက်ကြပြီမယ်စစ်စစ်ရလုတ်ပြီတယ်ပေါ့နော်စစ်စစ်ရဒုတိယ Irene လို့မျိုးပဲစစ်စစ်ရအောက်ကနေမှဒီဥမာကလေးတွေစိုက်ကဲဝယ်ပေးတာတို့ဘာလို့ဆိုစစ်စစ်ရမာရီနီပါလောက်ပို့သူ run နိုင်တယ်ပေါ့နော်ဒါပေမဲ့မာရီနောက်က Sporting ပေးပြီးစစ်စစ်ကိုသွားခိုင်းတယ်အဲ့လိုမျိုးရှိရပေါ့ဒါကမာရီရဲ့ပိန်နောက်တစ်ခုကကြတော့ဒုတိယတစ်ချိန်ကျတော့ဒီနိုင်ငံကြီးအကြောင်းကျတော့အရင်ကမပြောစေချင်တာလူကြီးတွေကမပေးပြောဘူး။ဘာလို့ဆိုအခုကနိုင်ငံကြီးကအမှုကနည်းနည်းလေးရှုပ်ထွေးပွေလီပြီးတော့မှဒီတရင်နာလက်နဲ့ကိန်းဖွဲ့စည်းနဲ့ဒီ AUG တဲကလူကြီးတချို့ပေါ့နော်ဝင်ကြီးတချို့တော့ဝင်ကြီးတွေဆိုအထက်ထဲမှာဝင်ပြီးဒီစကားစားနဲ့စကားတွေပြောနေပြီးဆိုတော့ဟာတွေကနေစအကုန်လုံးကအဲ့လိုမျိုးအနောက်ကနေတိတိကျကျပေါ့နော်နိုင်ငံရေးသမားတွေရဲ့တိကျမဆိုသူတို့ကမအားရင်းကိုနောက်တစ်ခေါက်ထိမှလဲကြောက်တယ်အထိလဲမခံနိုင်တော့တဲ့ခါကျတော့သူတို့ပြောတဲ့စကလုံးတွေကမှန်တယ်ပေါ့နော်မှန်တော့မအားရင်းဒီမှာခဏလေးနော်ဆိုတော့ဆိုတော့ဒီ AUG ဘက်ကဒေါက်တာအေးမောင်တို့ဒေါအေးနုတို့ဒေါအေးနုစိန်တို့နော်ဒါစကားစားဖက်တဲ့စကားတွေပြောညှိနှိမ်နေတဲ့ပဒင်းတွေလဲကြရတယ်ပေါ့နော်တည်င်းနေလဲကြရတယ်ဒါစကားစားနဲ့တို့ညင်ညင်နေနေဘာတွေပြောလာမလဲပုံမှာမူတည်တဲ့စကလုံးတွေပေါ့နော်ကိုတို့ဘာပြောမလဲကိုမှမသိရတာနော်အမေစုတုံးကလည်းဖမ်းလိုက်တယ်ဖမ်းလိုက်ပြီးတော့မှတွေးဖို့စုံစမ်းကြတယ်ပြောကြတယ်ဆိုကြတယ်ဆိုတော့တို့ဘာတွေပြောလာလဲကိုတိတိကျကျသိရတာမဟုတ်ဒါပေမဲ့ကိုပြောတော့ကလည်းမယုံပါဘူးတို့တွေဒါဒီအမေစုနဲ့တူတူအချင်းကြတော့တဲ့အန်ကေဦးကျော်ဝေကနေမှဒါအမားစကားလေးပါလေးတချို့လေးနည်းနည်းပြောရင်လည်းတချို့လူတွေကမယုံကြဘူးဆိုတော့ဘာလို့လဲဆိုတော့ NLD အแทမှာရှိတဲ့တချို့တော့လူကြီးတွေဝင်ကြီးတွေပေါ့နော်ငကိုလည်းကဒီဟိုဘယ်လိုပြောမလဲဆိုတော့ဟိုတော်လည်းရေးအာနာမသိန်းခင်ကလေးကဒီမေရွေးကောက်ပွဲနိုင်သွားတဲ့ဒီ NLD ကဝင်ကြီးတချို့တွေကတတိယနိုင်ငံမရင်းတင်တာ
มาอาลาลุบไปไล่แต่วินจีตลอดเนี่ยๆตาเดียวนี่ไงยောက်ตัวจาไปบ่เนาะตาเดียวนี่ไงยောက်ตัวจาไปဆိုတော့အပိန်းတကာနာမှာဒီမြေပြရဲဘော်ဒီနဲ့ဤရိုဒီနဲ့ခုနောက်ပိုင်းဆိုလို့ရှင်စကားစပက်ကရန်ကြလာတယ်စကားစပက်ကကြလာတဲ့ခါကြတော့ကျမတို့အယူကြီးဘက်ကလူတွေကဒါစကားစရဲ့ညိနေမှုအခေါ်ကိုစောင့်နေတာဟုတ်လားမဟုတ်လားဆိုအဲ့မှာပေါ်တော့ဗောနော်စကားစဘက်ကမညိနေလို့ဒါမညိနေမရှင်တိတ်မယ်ဆိုတော့ ပုံစံမျိုးလောက်ကိုစတာအယူကြီးတဖြစ်လဲပေါ့အယူကြီးဖက်ကတဖြစ်လဲပြောင်းလဲသွားတဲ့အယူကြီးပေါ့နော်အလန်ဒီကနေတဖြစ်လဲပြောင်းလဲသွားတဲ့အယူကြီးပေါ့နော်အလန်ဒီကနေတဖြစ်လဲပြောင်းလဲသွားတဲ့အယူကြီးကစကားစကိုသူတို့ညှိပါညှိပါလို့ညှိမယ်လို့ခေါ်မဲ့အချိန်ကိုသူတို့ကမျော်လင့်နေပုံရတယ်အခုကြည့်ရတဲ့ပုံစံကဒီဒေါက်တာအေးမောင်နဲ့ဒေါက်အေးနုစိန် เนาะดาวดาเอ้าหมองเนี่ยดออีนุสิงเนาะสกาซาโกซเลรีเนี่ยสกาပြောเลยဆိုတော့အတက်နေထွက်လာတာပေါ့နေပြာအတက်နေထွက်လာတဲ့အခါကျတော့ဒီအတက်နေထွက်လာတော့ جماعه ဘာကုတစိတ်ကူရလိုက်လဲဆိုတော့အော်ပေါ့ကိုရီးယားတော့နေငယ်ရေးဓမ္မမဟုတ်တဲ့အတွက်သူတို့တွေညှိနေစကားပြောတဲ့အနောက်ကနေစကားပြောတဲ့ဆိုတော့စကာစာဘက်ကတကယ်တမ်းပြောရင်ဒီအချိန်မှာစကာစာဘက်ကအထိနာတယ်လို့ပြောရမယ်အထိနာတယ်နှစ်သိပ်ပွဲတော်လိုင်းမ
ီဖက်ကထွက်လာကလေးကပြန်လာပြန်စရာအိမ်မရှိဘူးဆိုတော့အဲဖောင်ဖြတ်လိုက်တဲ့အဖွဲပေါ့နော်အရင်တို့ဒီတော်လရရဲ့ ARSU PDF LPDF UGP PDF ဘာ PDF ပဲဖြစ်ဖြစ်ကွာတော့ဘာပဲဖြစ်ဖြစ်တော်လရထဲမှာပါနေတဲ့လူတိုင်းကဘက်ကီယာထိုးစရာမရှိတော့ဘူးတိတ်မယ်ဆိုတော့ဖောင်ဖြတ်လိုက်တဲ့အဖွဲဖြစ်နေတယ်ဆိုတော့ဟိုစကားစဖက်ကကြတော့ရှိသမျှထိန်ခုံမြဲဖို့မရရကထိန်ကုန်ပေါ်ကုတ်တက်ဖို့အတွက်ကိုစူးစမ်းတဲ့အချိန်မှာသူ့ကိုယာထူးတင်တယ်ငါ့ကိုယာထူးတင်တယ်ဆိုတော့အပြတနာရင်းနဲ့သူတို့အထဲတည်းကလိတ်စားလာတယ်အတွင်းထဲကပေါ့နော်ဒီပလင်ယူလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးစစ်တပ်ထဲမှာအတွင်းစည်းမှာခေါင်ကြီးတွေရဲ့အချင်းချင်းပြန်ပြီးရှေထိုးခံအပြောက်ရှင်တဲ့ကိစ္စတွေထွက်လာတဲ့ကိစ္စကလည်းဖြစ်လာတဲ့အပြင်ကိုနော်ရှမ်းမြောက်အထိတင်းလာနိုင်တယ်ရှင်းရှင်းပြောရင်မေမျိုးနာအထိနီးနီးကိုဒါတိုင်းနာနေရာတွေကလည်းတိမ့်လာနိုင်တယ်မိုးကုတ်ကြီးကိုတက်တိမ့်နိုင်တယ်မိုးကုတ်မျိုးပေါ်ထီတော်တိမ့်နိုင်တယ်အဲဒါမျိုးတွေဖြစ်လာတဲ့ရခိုင်ကလည်းအေအေကလည်းတော်တော်ကိုသူ့မျိုးတော်တော်ကုန်နီးပါးလောက်ကိုရတလောက်နီးပါးလောက်ကိုဖြစ်တဲ့အထိကိုဟောဒါစကန်နေတော်တော်ချုပ်ရတယ်စစ်တပ်ဘက်ကဟိုကျွားလို့ကြည့်ရတာဟို88ကလေးကနေကုတတိဆိုရင်စစ်တပ်ဘက်ကတော်တော်အရှည်ပြတ်သွားတာတတော်ကိုရှေလန်းကိုတတော်ကိုစုတ်ပြတ်တက်အောင်ပြတ်သွားတဲ့ပုံစံမျိုးမှရှိရဲ့ဟိုစစ်တပ်ရဲ့ဂုံတိတ်ခါပေါ့နော်သူတို့ကအာရှမှာနံပါတ်3လားနံပါတ်4လားမသိရှိရဲ့ဆိုရဲစစ်တပ်ရဲ့ဂုံတိတ်ခါဒီတော်လည်းရေးမှာတကယ်ကြတာမနေ့တနေ့မှဂိမ်နဲ့တနက်ဂိမ်နဲ့ PDF တွေနဲ့စစ်တပ်ရဲ့ဂုံတိတ်ခါကိုလဲရတဲ့ပုံစံပေါ့နော် PDF တွေရဲ့အတက်တင်တဲ့စစ်တပ်ရဲ့ဂုံတိတ်ခါပေါ့စစ်တပ်ဘက်ကပြေရှေပြက်လာတဲ့အချိန်မှာအယူကြီးဘက်ကညှိနှိမ်ဖို့ဒီလူကြီးတွေတွာလိုက်တယ်ဆိုတော့အတန်ပေါ်မှာမူတည်ပြီးတော့မှအရင်တို့နောက်မှာကြံနေတဲ့ကိုပျောက်တည်နေတော့ဒါအရင်တို့ဖွဲ့လိုက်တဲ့ကိုပျောက်ကတော့အမေစုထွက်လာရင်တော့အမေစုတက်တော်တောက်အထိနေမယ်ဆိုတဲ့ပုံစံမျိုးတွေရှိရဲ့အပိန်းတွေမှာရှိရဲ့ပုံစံတွေမှာပေါ့နော်ကလေးတွေပြောပြရဲ့ပုံစံရဆိုတော့ဇွန်မီတင်တွေကဒီနေ့ညဆိုဇွန်မီတင်ရှိတယ်မနေ့ပြင်ဆိုလည်းဇွန်မီတင်ရှိတယ်ဆိုတော့ဇွန်မီတင်တွေကတော့မအရင်မတက်ဖြစ်တာကြာပြီဒီနေ့ပြန်တက်မယ်မနေ့ပြင်ပြန်တက်ပြီးမယ်ပေါ့နော်ဒါအကောင့်လိုက်လွင့်ပြီးတာနဲ့ချစ်ချင်းဇွန်ပေါ်ပြန်တက်ပေးမယ်ပေါ့ဇွန်ပေါ်ပြန်မတက်တဲ့အကြောင်းရင်းကဘာလဲဆိုတော့မရင်တက်သွားပြီဆိုတာနဲ့လိုအပ်ချက်တွေကိုပြောကြတာဒါတွေလိုအပ်တယ်ဒီကဒီပတ်ဆက်လိုတယ်ဒီဟာလေးကိုတော့ရှာပေးဟိုဟာလေးကိုတော့ရှာပေးပေါ့နော်အဲ့လိုမျိုးတွေလာတဲ့အခါကျတော့ကိုကငွေရှာပေးုံတက်တက်ပဲဆိုတော့ဒီစစ်သူတို့စစ်စည်းကစစ်စကားတွေပြောတာကိုတိတ်ပြီးတော့မှကိုရီးယားဝင်မပြောမိအောင်လဲနေတယ်မပြောစီလည်းမပြောလည်းမပြောစေရှင်ဘူးပေါ့နော်ဒီနေ့ကျတော့ဒီလိုညှိနှိမ်မှုတွေဖြစ်လာတဲ့ကိစ္စမှာပတ်သက်ပြီးတော့မှအောက်ထက်ကလေးတွေကနည်းနည်းအတန်လေးတွေထွက်လာလှုပ်စီလှုပ်စီလေးတွေပေါ့နော်တန်လေးတွေထွက်လာအမကြီးတို့ကအဲ့လိုညှိတယ်ဆိုတော့ကျွန်တော်တို့ကဘယ်လိုအပိန်းလဲဘယ်လိုပုံစံမျိုးသွားမှလဲဆိုတော့ဒါကအရင်ပြောပြရှင်တာကအရင်တို့ကတယင်နာညီကိုခေါင်းဆောင်နေနဲ့မီတင်နေမှာတလောက်နှစ်ကြိမ်လောက်ပုံမှန်စကားပြောနေရတဲ့အရင်အနေနဲ့ပြောရလို့ရှိရင်ဒီရက်ဂရက်ကအရင်တို့တရင်သားတွေစီမှာတရင်သားခေါင်းဆောင်တွေစီမှာရောက်နေခဲ့တာ2023ဩဂတ်လကလေးကပေါ့နော်2023ဩဂတ်လလောက်ကလေးက
ဒီစကားစဖက်ကနေပြီးတော့မှဒီရွေးကောက်ပွဲပြန်လုပ်ဖို့ပေါ့နော်ဒီအယူကြီးဖက်ကဝင်ကြီးတချို့ကိုစီယုံတာမြင်ရတယ်ရွေးကောက်ပွဲပြန်လုပ်ဖို့ဆိုတာကဟိုသူတို့ကဒီမလာထိန်ခုံပေါ်မတက်ခင်မှာသူကရွေးကောက်ပွဲပြန်လုပ်ပါမယ်ဆိုတဲ့ပုံစံမျိုးတွေသူတို့စီစဉ်ခဲ့တယ်ပေါ့နော်စီစဉ်ခဲ့တဲ့အချိန်မှာအဲ့ဒီရဲ့အစီအစဉ်မဖြစ်သွားဘဲနဲ့ညှိနှိမ်မှုတွေပြတ်သွားတယ်ပေါ
Sakasa miang lah ya pelimut itu ada. So lo dia, ini tapi memang bahagia tu ada. So dia na, peka kau zau ni ya, tu cuci lo kau zau ni ya, bahau tu di suai lai ni lu solusi. Angaru ada, angaru ni ni nak kami tadi pilu si, sehingga ini lecay lai lu si mana, lau le hancay lu lai lu si, angaru peka si mepi nai bu sura, ah pungsam yo, siapa le piod lu, ก็ยิ่งพักก็ลูจีเรียพาเลยสุดแล้วพาวที่ก็ยิ่งพักลูจีเรียพาวสวยในเลยสุดตัวเรียนเนมีเรียนนักแข่งบีดอมาสิเขียนไล่ดาวเนาะเนมีเรียนนักแข่งบีสิเขียนไล่ปีเล็กใช่ไล่มาเจ้าดาพับรู้สูเล็กใช่ไหมแต่ที่เองอุตส่าห์ยาระก็ยิ่งอุตส่าห์ยาระพับรู้สูก็ยิ่งพักก็ลูจีเรียพาเลยสุดแล้วพาวที่ก็ยิ่งพักลูจีเรียพาวสวยในเลยสุดตัวเรียนเนมีเรียนนักแข่งบีดอมาสิเขียนไล่ดาวเนาะเนมีเรียนนักแข่งบีสิเขียนไล่ปีเล็กใช่ไล่มาเจ้า
lama. Tiba bawa mabe ni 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 pi me, ini lawa le ilu be tiba bawa mabe ni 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 pi le sura. Atau yang pakai yang zon sabit de, so tadi na kau zon ni sekarang pior le kaca, kau yang pakai tu lo tiba bawa kisah. Tiba bawa sah le kisah, tiba bawa mabe pi dua ni ni sura. Pengsan mula le pior la le, aje tengda ma. Siapa 100% tau kan le? Siapa 100% tau kan le? Yakai ni kaya iya lawam tau kan? Kaya iya ni yakai iya matau kan le? Cao iya balai su kaya iya paman narara sih. Iya le narara sih. Yakai mana le narara sih? Nai, bapak su dongsan su cik kerong ale iya narara. Narara su le kata lo. Padu tetek iya. Yakai paka luji dia sekar. Padu tetek. Tapi nari ya federal itu, mampir usia, no name itu mampir, asal mampir usul eh, lawa akang, no lawa akang lai dek kanari dek mah, perdu pala lelu pial usia, tapi nari di ni name esca pial mete bebo kaisa, mete bebo mabe pi mesul eh, ha aku, tabor tu kere dua, ayuji eh, no kiai eh, oh sorry, kiai eh, bo no ayuji eh, kiai eh, share eh, no. Tegak aku ihat dia, tungku ah iyo iyo luda, mama sang luda, bukan? So, kini ye, share ye, di ayu dia ni malu lu, ni bulu lu, mama sang lu ni dek cima, lawa kuat tu bi nemi sumumu, juba me subi tua lade lu, tau tua lawa tua me, bukan? Iya le lawa tua mah, tema. Masuk tu, iya le tu ni tu tu ni atau ya tu cuma, tapi so, iya ni ni iya sekarang ni lah, iya luji ni ya, pion ni sekarang apa sih ni le so, dosu kita orang le cenderu belum luka dah so le ha, pan ini, so dah, oh, terbawa dia out juga lah, dosu kita belum luka out pan, air lo be. Tosuker lelok kira be ni lesa tabe, sen lesa tabe, wah umah, wah. Tosuker lelok kira, cina tu, tu tu,
ปีมาอูเวลูชิมาเนี่ยสุดยอดมาอู้สาวมีเปลี่ยวอะไรเตะลูกอ่ะอีสำหรับอีนั่งกูเกี่ยวกับอะไรอีนี่เกี่ยวกับอะไรไอ้มาเอากระเงยลีพี่เตะแต่เอาลูกน้องน้าบีรามาที่โอวัดแต่มาโดยเอตีลีลีลูกน้าตัวชุดอ่ะตัวชุดอ่ะแชมป์ที่เนี่ยมาชีนี่เลยแต่ที่ลูกเอตีตายยังตะเควียร์อ่ะที่เนี่ยมีเพียงอยู่เมื่อสุดเลยเทมาป่ารอเลยสุดอ่ะไอ้มาตอนนี้เชอู้สาวนี่เลยอายุจีเอเชล่ะ ก็ที่เราแล้วล่ะเฉยมามาเรียนว่าพาวโซยังเลยสุดอ่ะปีเดียดีเอาปีเดียดีลูกเก็บปีเดียดเนี่ยยูจีเรโก้อะไรมาจานเนี่ยตัวมาโซยังเนี่ยตัวจำลูกมาเรียนว่ามาทวดดีเป็นเนี่ยดีมาลาไปกันเลยสมุนไพรเนี่ยอุปเดรีเนี่ยลาเรก็จะรอแค่อาศัยดีหาตัดตาเดียวขนาดสองเมตรสุดเลยปงจำลูกเนี่ยสองเลยเตะไปมามาเรียนป่าละสุดอ่ะมาเรียนเป็นเนี่ยมาป่าละเลยลูกเปียวรอสองเลยเตะไปมาป่าเลยเช่นนี้เตะกูสองจีโอเมตรสุดเลยไปมา ป่าเลยมาเรียนโน้อะไรเนี่ยนักเรียนนักศึกษาเลยอย่าเย่เต้าจีป่าบีโรมาดีใจมาลงวันยังนะบาลูเล่ลูมีลูเชียนยังไม่ใช่ยาวดีลูบางคนดีใจมาเลยจะมาลูอายุจีอาจจะเกิดเต้ลาไม่เต้ลาบางทีเต้มาเลยสุดเลยตาโน้กี่เช่นนะสำหรับที่เรียนจะว่าดีนี่ดีใช่ดีอายุจีเต้ตาเนี่ยป่าเลยอยากให้น้องเนี่ยป่าเลยอายุจีเต้เนี่ยอยากให้น้องเนี่ยป่าเลยทำไมประตูเดียวเต้นี่นะเล่ลูเปียวลูเชียนอายุจีเต้อันยามีอยู่ยาบีบ่เนาะอันยามีอายุจีเอ็นเนมีล
ye ang wem hou bao tao le chwa ro li pi tu lu thu ri yo chwa ro di nai ngan ga ma yauk ni le lu ri yo da kwa kwa pya pya ti pho lu le bo no kwa kwa pya pya ti pho lu le khu tai ni le pwe ri khu nei ni ba le so le pwe ri ya a yu ji ne la la ma ma tat sai da cha mo sa ri thauk pi a chet di kwe da ri ba ri phit la da so lo de ke lan pyo ya lu shi a rin lo le ti shin le da a rin ni ne le da po tin pyo da a rin le ti shin le a yu ji ya blao tain da ti tain ma le bo a lo myo ti le ka cha do sauk ji la de a tain da ma a yu ji bak ga di nayauk bo no di sia nauk tha lu ji de ya thap pi lo ma nyi nain pho twat ko saka ri set pyo de bo no doctor e maung ne do e nu sai no doctor e maung ne do e nu sai ya thap pi lo ma di sakasa phan ne saka thap pyo de cha de ka cha do ma rin lo a ni ne di a chain ma ye ye taung lo kaung ne a chain mho de twat chaung lo khla khna di lo myo yait kha phie ya me chama lo na ni de kala ri bo no di lo mo lin kala ri mo na ni de kala ri ma so shin chama lo yait kha phie da lo to la ye twat အင်းအားဖြည့်တာတို့လောက်ရတယ်လောက်ရတဲ့အခါကျလို့ရှိရင်အဲ့လိုကျမတို့နားနေတဲ့ကာလမှာပြန်ထွက်လာဖို့အတွက်အာမိန်တလုံးကွဲဖို့အတွက်ကိုဒီမိန်ဖြစ်ဖို့အတွက်ငွေကြေးလိုတယ်ဆိုတော့ကျမတို့ကပြန်ထွက်လာတဲ့အချိန်မှာဘယ်လိုပုံစံမျိုးနဲ့ထွက်လာမှာလဲတေးဘယ်ပုံမှာပြီးတွားတဲ့ပုံစံတွားမှာလားဒါမှမဟုတ်ဝုံဝုံကျဲရမှာလားဆိုတော့အရှင်ဒီတရက်ပုံမှာမအားလို့ကဈာနေတဲ့အဖွဲတဲ့ဟိုမအားလို့ဝင်ပါလိုက်တဲ့ပုံစံမျိုးဖြစ်တယ်ဈာနေတဲ့အဖွဲဆိုတာဘယ်လိုလဲဆိုတော့အာဒီ AUG ရဲ့PDF လည်းမဟုတ်ပဲね local PDF ဖြစ်နေတာရယ်နောက်တော့မှ UG ဖြစ်နေတာရယ်အာနောက်တစ်ခုကျတော့ base sport ဒီမှာမရဘဲအလူခံမှလည်းမရအလဲမှာ script လောက်ခံတာရတဲ့လူတစုကိုမှလည်းခဏလေးကုကဲပေးတဲ့ပုံစံမျိုးနေရာမှာယက်တည်နေပါလေဒါအမှန်တိုင်းပြောပြတာเนาะဆိုတော့ဘာလို့ယက်တည်တာလဲမှရင်ဘာလို့အဲ့လိုယက်တည်တာလဲဆိုတော့အဲ့ဒီကျမယက်တည်လိုက်တဲ့လူအများစုကအာ CDM ဘက်ကနေကူးသွားတဲ့တော်လည်းအင်အားစုဖြစ်တယ်ဆိုတော့ CDM ဘက်ကကူလာတဲ့တော်လိုက်အရာစုဖြစ်တဲ့ကကြတော့အမရင်းတို့ကဘိုးကြီးနေမျိုးစဉ်ကနေမှအာပြောတဲ့တချို့တချို့ပေါ့နော်ဘိုးကြီးနေမျိုးစဉ်ကအခုလက်ရှိမှာဒီ CDM လောက်တဲ့လူတွေအတွက်နေရာမရဘူးအဲဘယ်တရင်နာနေနေမှာလဲသူကနေရာမရဘူးဘယ်နေရာမှာလဲအဆင်မပြေဘူးပေါ့နော်ဘိုးကြီးနေမျိုးစဉ်ရဲ့သူကလည်းသူစစ်တပ်ဘက်ကနေပြီးတော့မှလာတဲ့လူကိုဒီဘက်ကနည်းနည်းလေးဟိုမယုံကြည်ဘူးဆိုတဲ့အနေအထားမျိုးနဲ့ကြီးရှုလာခါရတာသူတိလို့နေမှာပေါ့ဘိုးကြီးနေမျိုးစဉ်ကနေမှာဒီ CDM ဒီဟိုဘိုးစင်ရော်တို့ဘိုးကြီးနေမျိုးစဉ်တို့ဒါသူအင်အားတောင့်သွားတဲ့ဒီအဖွဲ့တွေကနေမှာအာကျွန်တော်တို့တက်တက်တီးတန့်ဖွဲ့စည်းမယ်ဆိုရယ်ပုံစံမျိုးတွေသူတို့အာဒါထွက်လာတဲ့ပုံစံမျိုးတွေတွေ့ရတာပေါ့နော်ဆိုတော့ဘိုးစီရော်ဦးကြတော့ဘိုးစီရော်ကမအရင်တလမဟုတ်ဘူးဆိုတော့သူကောင်းကောင်းသိတဲ့အတွက်ဘိုးစီရော်ကလုံးဝအရင်ကိုလုံးဝထောက်ခံတဲ့ထဲမှာပါတယ်ဘိုးစီရော်ကဘယ်လိုထောက်ခံတယ်လဲဆိုတော့သူ့ရဲ့ page တွေမှာပဲဖြစ်ဖြစ်ဘယ်မှာပဲဖြစ်ဖြစ်ပေါ့နော်ဒီလေရင်ပိုင်လော့ပေါ့နော်လေရင်ပိုင်လော့ဘက်ကနေဝင်သွားတဲ့အုပ်စုနဲ့ဒီဘိုးတွေစစ်တပ်ဘက်က CDM ဘိုးတွေကမရီကိုဒလန်လို့ဆွဆွဲတာအခုတတိပြောနေတုံးပဲအဲ့ဒါကိုကျွန်တော်တို့ကခံပြင်းနေဆိုတော့မရီကပြောတယ်မငင်းနဲ့မငင်းနဲ့ဟိုမရီဒလန်ဟုတ်ဤမဟုတ်ဤက very important မဟုတ်ဘူးတော်လိုင်းကြီးမှအရင်အရေးကြီးတဲ့
လူထဲမှာလည်းမပါဘူးမပါတဲ့အတွက်အဲ့ဒါယူလည်းမငင်းနဲ့ကိုလောက်ရမယ့်အလောက်ကပါလဲဆိုဆရာတို့ဘာလုံးမှာလဲဘယ်တက်ကစ်တော်မှာလဲဘယ်တောင်းကနေတက်လာမလဲတော့ဒါဘာလို့ဘိုးကြီးနေမျိုးစင်လို့ဘိုးစီရော်တို့ပေါင်းလိုက်တယ်ဒီစီဒီယန်နေပေါင်းလိုက်တယ်ပူပေါင်းနေတဲ့နေရာကနေအာချူတောက်တစ်ခုကနေထွက်မယ်ဆိုလည်းချိန်တတ်တာပဲဒါလည်းကောင်းတဲ့အရာတစ်ခုပေါ့နော်ချူတောက်တစ်ခုကနေတော့ဒါလည်းဗမာတော်လည်းရေးမှာဒီကျမတို့ဖက်တွေအရေးလုံးမယ်ဆိုရင်တော့ဗမာတက်မတော်အနေနဲ့ထွက်လာနိုင်တဲ့အင်အားစုတွေမှာပါတယ်PPR ဘုံကထွက်လာမယ်ဆိုလဲတာမရင်းတို့ကဝဲကမ်းမယ်ဆိုတော့ဒီ CDM ဘိုးတွေအနေနဲ့ဘိုးစင်ရော်တို့ဒီအခုဒီနောက်ပိုင်းပေါ့ဘိုးစင်ရော်တို့ဘိုးကြီးနေမျိုးစင်တို့ဒီလိုလက်နဲ့နဲ့လဲလုံးဝစစ်တက်နဲ့လဲလုံးဝမကင်းလုံးဝဟိုစစ်ရေးစစ်ရအောင်တင်စရာမလိုစစ်တက်ရဲ့အထာကိုနှက်တယ်သိရမလားစစ်တက်ရဲ့အထာကိုနှက်နေတဲ့လူတွေကဒါအာနည်းနည်းဥဆောင်လမ်းပြဒီညို့သိမ့်တိတ်ပွဲတွေဝင်မယ်ဟေးဖွဲ့စည်းလိုက်လို့ဝင်နိုင်တယ်ဟေးဆိုရင်လဲမစိုးပါဘူးကောင်းတယ်ပေါ့နော်ဒါမှလေကမြင်တာပေါ့နော်မြင်တဲ့အချိန်ကျတော့မိဒီမှာပြောတယ်ငါတို့ကတော့ဘိုးကြီးနေမျိုးစင်နဲ့တူတူဘိုးစင်ရောတို့ဘိုးကြီးနေမျိုးစင်တို့သူတို့တွေအာဒီCDN တွေကိုတက်စုတစ်ဖွဲ့လောက်ပြီးတော့မှအာသူတို့ပြန်ထွက်မယ်ဆိုလဲကြိုက်တယ်ကျင်နှက်တယ်ကြိုက်တယ်ဘိုးကြီးနေမျိုးစင်အဲ့လိုမျိုးအတွက်အလူခံမယ်ဆိုလဲမှလည်းတော့ဝင်ရမှာပဲဒါကဘာလို့လဲလို့ပြောလို့ရှိရင်ဂူတကူတဲမှာရှင်သိနှကောင်မအောင်ရှင်သိနှကောင်မအောင်တဲ့ကကြတော့တယင်းသား EAO တွေဖက်မှာကြတော့တယင်းသားတွေမှာသူတို့ရဲ့ရှင်သိသူတို့ရှိတယ်ဆိုတော့တယင်းသား EAO တွေမှာတွားအောင်နေတဲ့ဒီဘုံမူဟိန်တော်ဦးပေါ့နော်ဒါတယင်းသားနေမြေမှာတွားအောင်တဲ့ဘုံမူဟိန်တော်ဦးဆိုလို့ရှိရင်တော်အစင်မပြေတာ ਈ တွေ့ခဲ့ရတယ်ကိုကလက်တွေ့ဆိုတော့မြေပြင်နဲ့လေပေါ်နဲ့ကမတူဘူးလေမြေပြင်နဲ့လေပေါ်တဲ့ကတစက်ကလေးမှတစက်ကလေးနည်းနည်းလေးမှအခုလေပေါ်မှာပြောနေတဲ့ဟာတွေနဲ့မြေပြင်မှာဖြစ်နေတဲ့ဟာနဲ့နနာလေးမှမတူဘူးမတူတဲ့အခါကျတော့အဲ့လိုတွေးနေတဲ့ဒဂါနာမှာဘယ်မရင်းစီကိုဘာရောက်လာလဲဆိုတဲ့အခါကျတော့ဟားတဲ့ဘာလဲကိုဘာတူလဲကိုဆွဲကနှုတ်ထွက်တယ်ဆိုတော့ဟဲ့ကိုဆွဲပါလို့နှုတ်ထွက်တာလေကိုဆွဲတို့အဖွဲကကြားတကောင်လို့ပြန်သွားနိုင်ဖို့အတွက်ကိုဆွဲကအချုပ်မှန်တက်လုပ်ခဲ့တာကိုဆွဲကအယူဂျီအောက်ကိုဝင်လာတော့ပြက်ပြက်ပြီးဝင်လာဆိုတော့အယူဂျီကကိုဆွဲလို့လူမျိုးတောင်မှဘာလို့မကိန်ထားနိုင်တာလဲအမှန်ဆိုကိုဆွဲကိုစစ်တပ်ဘက်ကလာစစ်တပ်ဘက်ကအယံမုန်းတာကိုဆွဲကစကလုံးပြောရင်ထိရအောင်ပြောနိုင်တယ်အလူဖန်ဒရေးစင်းကိုမြေပြင်မှာတကယ်ရှိရကိုဆွဲအလူခတ်ရင်ပြည်သူတွေကပိုလူရှင်တယ်မအရင်နောက်မှာလူရှင်တယ်ဒါတကယ်ပြောတာဘလို့ပဲပြစ်ပြစ်ကိုဆွဲဆိုတာကျမတို့အတွက်ခွန်အားတစ်ခုပဲပေါ့နော်တကယ်ကိုဘုံမူဟိန်တော်ဦးထဲတောင်မှာအဆင့်တတအောင်သူလှုပ်ပေးနိုင်တဲ့အနေအထားတစ်ခုမှရှိရဆိုတော့ကိုဆွဲနှုတ်ထွက်တယ်ဆိုတဲ့ကိစ္စကဒါအယူကြီးအနေနဲ့သူ့နာမှာရှိတဲ့လူကောင်းတွေမကင်ထားနိုင်တာအယူကြီးမှာရှိတဲ့လူကောင်းတွေတကယ်အလုံးလုံးတဲ့လူထိရောက်နေတဲ့လူမကင်ထားနိုင်တာကိုဆွဲတို့လူမျိုးကအလူငွေခိုးစရာအကြောင်းလည်းမရှိဘူးအောက်ကနေပြီးတော့မှလိန်စရာအကြောင်းလည်းမရှိဘူးညာစရာအကြောင်းလည်းမရှိဘူးမြေပြင်မှာနှလုံးတစ်ပတ်လှုပ်စရာအကြောင်းလည်းမရှိတဲ့လူကသူ့ရဲ့သူ့ထောင်ထားတဲ့သူ့ရဲ့အဖွဲ့အတွက်ပေါ့နော်သူ့တတ်ရင်မူတယောက်တာဝန်ပေါ့တာဝန်အနေနဲ့အလူငွေလည်းသူရှာတယ်လနဲ့ဆူဆောင်ရေးကိုလည်းသူလှုပ်တယ်တိတ်ဖို့ခိတ်ဖို့ကိုလည်းသူလှုပ်တယ်အမှန်ကန်သွားတာသူများလို့ဖိုးပြီးတကားကားနဲ့မဲဆောက်ကိုပြေးလိုက်ဟိုပြေးလိုက်ဒီပြေးလိုက်သွားတာမဟုတ်ဘူးဆိုတော့ကိုဆွဲလို့တကယ်ကိုအရှိကိုပြေးနိုင်တဲ့လူတယောက်ကိုဒီအဖွဲ့စီကသူကနှုတ်ထွက်တာကိုတဘောတူလိုက်တာဟာအမှန်ဆိုနှုတ်ထွက်မယ်ဆိုအရင်းနာဆိုရင်နှုတ်ထွက်မယ်ဆိုတာကိုညီရေနှုတ်မထွက်နဲ့ဒီရဲ့ကိုဆွဲတို့ဖွဲ့ကကိုဆွဲရှိရင်ပို့အဆင်ပြေတယ်ကိုဆွဲရှိရင်အရင်းတို့လည်းစပွန်တင်လုပ်စရာမလိုအဲ့ဖွဲ့ကပေါ်ပြီးတော့မှလည်းအယောင်ပြ तू ကလည်းဒီစစ်ကူမရတဲ့ဒီ UG ဘက်ကစစ်ကူမရလို့ तू ပောက်ကွဲလို့ပြောတာလေမဟုတ်လား UG ဘက်ကနေမှတိတ်ပွဲသွားတဲ့အချိန်မှာတကယ်မြေပြင်မှာဖြစ်သွားတာတိတ်ပွဲသွားတဲ့အချိန်မှာ UG ဘက်ကနေမှစစ်ကူမရလို့ तू ပောက်ကွဲပြီး तू လူတွေမထီတင်တဲ့လူတွေမတေတင်တဲ့လူတွေတေကုန်တယ်လေမထီတင်တဲ့လူတွေထိပြီးတော့မှမတေတင်တဲ့လူတွေတေကုန်တယ်ဆိုတော့ကိုဆွဲလို့လူမျိုးထွက်သွားတာကိုဘာလို့ထွက်တာလဲဆိုတော့အပိမ့်ပေါ့နော်ဒါကိုလူအမှန်ဆိုကျမတာ UG တွေကတရရောက်ဆိုကိုဆွဲကိုမထွက်အောင်ဆွဲထားမှာအဲ့လိုပဲဘိုးကြီးနေမျိုးစင်လို့မျိုးတစိမ့်ထောင်မေးမှာထောင်မေးမှာတကယ်ဘုံမူးနေမျိုးစင်လို့ဟိုတွားဘုံမူးတို့တက်ဘုံမူးဘိုးလေးဘိုးလေးဒီဘိုးတွေအကုန်လုံးစုဘိုးတွေစုထားတဲ့ဒီ CDM ဘိုးတွေ CDM ရဲတွေ CDM စစ်သားတွေစုထားတဲ့အဖွဲ့တို့တစ်ဖွဲ့စုပြီးတော့မှအညာမြေအတွက်အထူးစစ်စီရေးအနေနဲ့အာပြန်ပြီးတော့မှတွားတုံးလို့လည်းရတယ်ဒါမျိုးတွေရှိရမော်နော်ဘာလို့လဲလို့ပြောတဲ့အခါကျတော့ကျမဘာတွားတွေ့ရလဲဆိုတော့မီဒီယာတွေမှာဘာတွေ့လိုက်ရလဲဆိုမယုံတင်ကဖြစ်တယ်တိလာမယုံတင်ကဒါလဲကျမကတင်းရင်သားညီကူမောင်တော်ကဒီကလဲအဲ့လို CDN ဘက်ကလာတဲ့စစ်တပ်ဘက်ကလာတဲ့ CDN တွေကိုမယုံတင်ကတဲ့အကြည့်နဲ့ပို့ကြည့်တယ်တင်းရင်သားဘက်ကလဲ
အဲ့လိုပဲအယူကြည်ဘက်ကလည်းဒီစစ်တပ်ဘက်ကလာတဲ့လူတွေကိုအဲ့လိုမယုံတင်ကအချင်းနဲ့ကြည်ရအရမ်းနာတယ်တကယ်စီဒီယာလောက်ပြီးဘွားပြက်လာပြီးတော့မှလူမျက်နှာလူပြည်တွေရဲ့မျက်နှာစာပေါ်တက်လာတဲ့လူတွေအနေနဲ့ဟာသူတို့ဥမာအိုင်ရင်လို့လူမျိုးတော့မှငါလုံနေရတဲ့ငါ့ကိုတလန်လို့ပြောတာငါစိတ်ဟိုစိတ်နာတယ်ငါငါချေကွဲတယ်ဝမ်းနေတယ်ဒါမိမသားတယောက်ဖြစ်တဲ့အတွက်အရင်တော်တော်ချေကွ
တော့တချို့ပြန်လောက်มาတော့မဟုတ်ဒါတော့တေးကြတယ်ဘာလို့မျက်နှာစင်ပေါ်ပြီမော်တက်လိုက်တချို့လောက်လာမလောက်လာလက်နဲ့ပြီးအရှိတန်ထွက်လိုက်တော့တရင်တရင်သွားတိတ်သူတို့စီဒီယာနေကြီးစုပြီးတရင်တရင်သွားတိတ်ဖြူချွတ်ချွတ်တိတ်လာနေတာသူတို့ကိုတချို့မဟုတ်တယ်လည်းမဟုတ်သွားလည်းတိတာတယ်ဆိုတော့တနည်းအားလဲစုပြီးပေးလိုက်ပြီးတော့မှသူတို့လိုလူမျိုးတွေအတဖွဲ့ဖွဲ့တာကိုကျမတို့အနေနဲ့လက်ခံမှာပြည်သူတွေ
บ่มูไห้ดอกกูก็โกดแท้เลยไงเนาะงะต่อลูกขอตูงะต่อเองงะต่อเองลูกขอเนาะบ่เนาะชิชิสนุงเนี่ยขอดาบ่สรุปบ่มูไห้ดอกเนาะแหละไอ้โหลบ่มูไห้ดอกอีจม้าโหลบ่มูดีแท้ๆมากวินลาได้บ่มูจม้าตะชุ่นำเมดิไม่ท่องเนาะเพราะฉะนั้นชุ่นำเมดิมีดาสุดเลยส่งนี่บายสรุปชุ่นำเมดิตะชุ่นโบดิอะยิเว้สรุปโบดิอะยิมาดีอีโบดิอกงโลสู้ชะไล่ไปတော့มาตะยิงตะยิงพွဲจ้าบาล่ะสรุป ဘိုးလေးအကုန်လုံးစုချလိုက်ပြီးတော့မှအတိုင်းတရင်ဖွဲ့ကြပါလားဆိုတော့ပုံစံမျိုးမှပြောဘူးလေအခုလည်ဘိုးမူဒီဘိုးလိုပြောမလဲသူတို့ဘိုးမူတွေဘိုးကြီးတွေစုထားတဲ့အဖွဲ့တစ်ခုကိုသူတို့စုမယ်ဆိုရင်ဒါအဆင်ပြေတယ်တွားလဲတွားနိုင်တယ်လမ်းတစ်ခုပေါ်မှာရောက်တယ်ပေါ့နော်အဲ့ဒီနေရာမှာကျွန်မကိုဇွဲကိုဘာလို့ဖြုတ်တာလဲလို့ကိုဇွဲရဲ့စာတွေပြန်ဖတ်ကိုဇွဲရဲ့ live တွေကိုပြန်ကြည့်တဲ့အခါကျတော့ကိုဇွဲကစစ်တပ်ကထွက်လာတယ်လို့စစ်တပ်ရဲ့စစ်တပ်ရဲ့တာသမီဖြစ်နေတဲ့ကိုဇွဲဆိုတော့စစ်တပ်ရဲ့တာသမီဖြစ်နေတဲ့ကိုဇွဲတိတ်ပြီးထူးရှွန်လာတော့သူတို့တိတ်မကြိုက်တဲ့ပုံစံမျိုးမှရှိရပေါ့နော်ဒါမကြိုက်တာနှစ်ဦးနှစ်ဖက်မကြိုက်တာအယူကြီးကြီးပဲမကြိုက်တာမဟုတ်တခြားတော့အဖွဲ့အစည်းအရလူတွေလည်းမကြိုက်တာလည်းပါတယ်ဆိုတော့ဒါကကျမတို့တော်လိုင်း
ပြဿနာတွေကအဲ့မှာတန်းစီတက်တာဒါတစ်ချက်နောက်တစ်ခုကျတော့ဒီတော့လည်းရေးနဲ့နိုင်ငံရေးတူတလားဆိုတူတလုံးလုံးနဲ့မတူပြန်ဘူးနိုင်ငံရေးဓမ္မတွေကြတော့ live ပေါ်တက်လိုက်လို့ရှိရင်နိုင်ငံရေးဓမ္မတွေများနေတဲ့ဇွန်မီတင်ဆိုလို့ရှိရင်ပါတီရလဲလို့ပြောလို့ရှိရင်နိုင်ငံရေးဓမ္မတွေကကြောက်အရန်ပြောတာကြောက်ရံပြောတာအယူကြီးကိုထောက်ခံလာအောင်အယူကြီးကိုအားပေးလာအောင်အယူကြီးဖွဲ့စီကဘာတွေလုပ်နေပါလဲဆိုပြီးမှ over din ဖြော်တာပေါ့နော်ဒါစိတ်မဆိုးပါနဲ့ဒါအရင်ကအမှန်တိုင်းပြောတာဆိုတော့ zoom meeting တက်လိုက်လို့ရှိရင်အဲဒီလိုနိုင်ငံရေးသမားတွေစုနေတဲ့ zoom ကိုသွားတက်မိလို့ရှိရင်သူတို့ကမဲဆွဲတဲ့အချင်းကပါနေတယ်မဟုတ်တာတွေရောဟုတ်တာတွေရောပြောပြီးသူတို့ကိုကြိုက်ဖို့အတွက်မဲဆွဲတဲ့အချင်းပေါ့နော်လီပွားနေမှလီပစ်တဲ့အချင်းကပါနေတယ်နော်အဲ့ဒီကအဲကြောင့်မို့ဟိုတချို့တစ်ခါလေကြရင်ဟိုတော်လိုင်းရဲ့ဇွန်မီတင်ကိုသွားတက်ပြီလို့ရှိရင်အဲ့မဲတွေဆွဲနေကိုရီးယားစိတ်တူတယ်ကိုရီးယားစိတ်တူတယ်ဆိုတော့ကိုရီးယားရဲ့ဌာနကဘယ်လိုမျိုးလဲဆိုဒီငါတို့ဒီလိုမျိုးတယောထိုးလို့မရတော့လို့လက်နက်ကြိမ်တာလေနော်လက်နက်ကြိမ်တွန်းလှန်ဖို့စစ်တပ်နဲ့တက်ပြီးကလေးတွေရဲ့မြေစာပင်ဖြစ်ခံပြီးတော့မှအတက်တွေရင်းခံထားတဲ့ဒီကလေးတွေရဲ့အတက်ကိုရင်းပြီးတော့မှပြီးရင်သူတို့နိုင်ငံရေးသမားတွေကဘာလဲဆိုနိုင်ငံရေးမီတင်တက်လိုက်လို့ရှိရင်မနေ့meeting တက်လိုက်တဲ့ချိန်မှာလေရေရေတောက်ပြောပြီး meeting ရဲ့ကြွယ်ရကြရင်အဲ့ရဲ့လူတွေကတတိယနိုင်ငံတွားဖို့ဘာလန်းရှိတယ်လဲသူတာဘယ်ဟာဘုတ္တသမီးဟာဘယ်ဟာဆိုတတိယနိုင်ငံကူးဖို့လောက်ပဲဟိုအားကျိုးမှန်တဲ့စူးစမ်းတာဆိုတော့သူတို့ကမျက်နှာနှမျိုးနိုင်ငံရေးဇွန်းကိုတက်လိုက်တဲ့ခါကျရင်နိုင်ငံရေးဓမ္မတွေရဲ့ဇွန်းမှာဆိုလို့ရှိရင်ဇွန်းမှာဆိုရင်သူတို့ရဲ့မျက်နာကရဲရဲတောက်အာတိတ်မှာမရောက်လည်းဘလို့ရှုံးနေပြီဘယ်တက်ရင်ကဘလို့ဘဲအဲ့လိုတော်ကီတွေအရန်ပြစ်ပြီးတော့မှသူတို့ကမဲဆွဲတာနိုင်ငံရေးဓမ္မရဲ့တဘောတပါဝတိတ်မဲဆွဲတဲ့အလုပ်ကိုသူတို့အရန်လုပ်တယ်အဲ့လိုပဲဟိုအဲ့နိုင်ငံရေးဓမ္မတွေကအဲ့မဲဆွဲနေတဲ့လူတွေကအနောက်ကွယ်ကြလို့ရှိရင်တော့တတိယနိုင်ငံကူးဖို့အတွက်ကိုရှေ့နေတွေစပွန်ဆာတွေနဲ့တတိယနိုင်ငံရောက်ဖို့အတွက်ကိုပဲဦးတည်ပြီးစ조사တယ်။เนาะဦးတည်ပြီးစ조사တယ်။တချို့ကမျက်နှာစင်ပေါ်အော်လာပြီးလို့ရှိရင်အာကျမဆိုရင်နာမည်နည်းနည်းကြီးသွားပြီးတတိယနိုင်ငံကနေ refugee ရှောက်လို့ရပါပြီပေါ့ဆိုတော့အတွေးမျိုးတွေကိုမြင်ရတယ်။ဒါကဘာဖြစ်လို့လဲဆိုနိုင်ငံရေးသမားတွေတော်တော်များများကျမတို့မြန်မာနိုင်ငံရဲ့နိုင်ငံရေးသမားတော်တော်များများဘာလို့ရှင်တာလဲဆို
မြန်မာနိုင်ငံမှာကြဆုံသွားတဲ့ PDF အတက်ငင်ငယ်ကြီးဆက်ကလေးကိုမှအာမနာရှာမကျိုးအဲ့ဒီရဲ့အတက်တွေကိုနင်းပြီးတတိယနိုင်ငံမှာတာယာပျော်ပါဖို့စ조사တဲ့အဖွဲ့အနေနဲ့ကျမတို့ကတဖြည်းဖြည်းမြင်လာရောချောတော်နိုင်ငံရေးဓမ္မမဟုတ်တဲ့အလဲကနေလာတဲ့ပြည်သူတွေဆိုတဲ့အခါကျတော့နိုင်ငံရေးလမ်းကြောပေါ်မှာလည်းမရှိဘူး။အဲ့အပြင်ကိုသူတို့နိုင်ငံရေးဓမ္မတွေကတယောက်နဲ့တယောက်အယံစီးတာ။အာကျွန်တော်ကဘယ်ဝင်ကြီးပါ။အရင်တော့လွတ်တော်ကျွန်တော်ကဘယ်လွတ်တော်အမတ်ပါ။အာကျွန်တော်ကဘယ်သိန်းဒေသကြီးရပါ။ကျွန်တော်ကဘယ်ဒေသကြီးရပါဆိုပြီးတော့မှအဲ့ဒါကြီးကိုမစားရဝကမန်ပြောပြီးတော့မှအဲ့ဒီအထာကြီးနဲ့ပေါ့နော်။ကျွန်တော်ကဝင်ကြီးပါ။အရင်တော့ကျွန်တော်ကအမတ်ပါ။အဲ့ဒီဝင်ကြီးပါအမတ်ပါဆိုတဲ့အဲ့အထာကြီးနဲ့အဲ့ဒီရဲ့အထာကြီးနဲ့ပေါ့နော်တတိယနိုင်ငံကိုသူတို့ဟိုစောက်တက်ကြီးနဲ့စောက်6တက်ကြီးလောက်ဖို့သူတို့စ조사တဲ့အပိန်းတွေအများကြီးမြင်ရတယ်အဲ့ဒါကနိုင်ငံရေးတမားရဲ့ဇွန်နဲ့နိုင်ငံရေးတမားရဲ့နောက်ကွယ်မှာရှိနေတဲ့လူတတုတ်ရဲ့လူတဖွဲ့ပေါ့နော်တဖွဲ့လူတန်းစားတရက်တသက်ရှိနေတာဒီတော်လိုင်းကြီးမှာလူနောက်လူတန်းစားတရက်ခါကြတော့ဘလို့ဖြစ်နေတာလဲဆိုပြန်လို့မရဘူးတတိယနိုင်ငံဆိုတာလဲတွားပြီးတော့မှ조사ရအောင်မှာသူများနိုင်ငံမှာလဲကျွန်းခံရမှာဒီအတွက်ကြောင့်မလို့ငါတို့ရဲ့နိုင်ငံအလုပ်ကိုပဲလုပ်မယ်ဆိုတော်လန်ရေးတမငါတို့နိုင်ငံကိုပဲပြန်ရအောင်လုပ်မယ်အချုပ်အချာအာဏာပြန်အရင်တော့လောပဲကိုယ့်အိမ်ကိုပြန်မယ်ကိုယ့်အိမ်ကိုပြန်တည်ဆောက်မယ်နိုင်ငံတော်ကြီးကောင်းအောင်ပြန်လုပ်မယ်အမေစုလွတ်မြောက်အောင်လုပ်မယ်ဆိုတဲ့လူတန်းစားတရက်ကတသက်ရှိရဲ့အဲ့လိုဇုံးမိတင်ကိုတက်လိုက်တဲ့ခါကျရင်ဘာဖြစ်လဲဆိုကျွန်တော်တို့အလူမခံတတ်ဘူးတိတ်ပဲတိတ်ရှင်တယ်နားတော့နော်တကယ်တော့လည်းအမတိုက်တော့မဲ့လူဆိုရဲလူတန်းစားတရကြတော့ကျွန်တော်တို့အလူမခံတောက်မှရင်ကျွန်တော်တို့အလူခံပြီးတိုက်ပဲတိတ်ရှင်တယ်ကျွန်တော်အရှိမထွက်ရှင်ကျွန်တော်ချချင်တယ်ဘယ်ကိုသွားချရမလဲဘယ်စကားကိုတိတ်ရမလဲဘယ်ကိုတိတ်ရမလဲအဲ့ဒီလိုတော်လည်းရေးအားစုတွေမှာရှိနေတဲ့လူတော်တော်များများ UG နဲ့ LPDF ကတော့ဒီရဲ့စိတ်ဒီရဲ့တွေးဒီရဲ့အသားရှိနေတာဒီရဲ့စိတ်ဒီရဲ့အတွေးဒီရဲ့အသားကိုသူတို့စီမှာရှိနေတာကျွန်တော်တို့အလူမခံတတ်ဘူးကျွန်တော်တို့မျက်နှာမမြင်ရှင်ဘူးဥပမာဆိုဟိုကရင်သေးပါတော့မှအကျော်တိတ်ရှင်လေဗျာဘယ်လိုပဲဖြစ်ဖြစ်အပေါ်ကတိတ်ခွင့်မပေးဘူးဆိုရင်တော့မှကျွန်တော်တို့တိတ်လို့ရတဲ့နေရာအထိစင်းတိတ်မယ်ဒါကရင်ဘက်မှာရှိနေတဲ့တကယ်ကိုတိတ်ရှင်နဲ့ခိတ်ရှင်နဲ့လူကအပေါ်ကရုံချုပ်က KIU ကနေမှတိတ်ခွင့်မပေးဘူးဘာလို့ဆိုစစ်ခေါ်ဖို့မယ်ဆိုရင်ဒီနေမြေမှာလာမဖော်နဲ့ဆိုတာမျိုးတွေရှိတယ်ဆိုတော့တိုက်ခွင့်မပေးတဲ့နေမြေမှာရှိနေတဲ့ကလေးတွေကတိုက်ခွင့်ရတဲ့နေရာကိုသွားတိတ်မှာတိတ်လို့ရတဲ့နေရာကိုသွားတိတ်မှာတိတ်ရှင်တယ်ဘာလို့ဆိုသူတို့ရဲ့အတွေ့အသားတွေသူတို့မျက်စိရှင်းမှာတည်ထားတယ်သူတို့ရဲ့မိသားစုတွေသူတို့ရဲ့အမေဖေးတွေထောင်ထဲမှာရှိရယ်သူတို့ရဲ့ဒီလိုမျိုးဟိုနိုင်ငံရေးလောက်နိုင်ငံရေးနဲ့လာလာမမဆိုင်မဲနဲ့တော်လိုင်းရေးမှတော်လိုင်းရေးလုံးဝတော်လိုင်းရေးထဲမှာဦးဝင်နေတဲ့လူပေါ့နော်ဒါကအန္တရာယ်တွေထဲမှာတောင်မှနိုင်ငံရေးဘက်ကပဲရောကောမျောကောပါနေတဲ့လူနဲ့တော်လည်းရေးဘက်ကလုံးဝပါလာတဲ့အဲ UG ရဲ့အဲမှာလုံးဝရောက်သွားတဲ့လူတချို့နဲ့ဒီ UG တဲ့မပါတပါဖြစ်နေတဲ့တချို့တော့လူတွေကဘာလို့ဆိုလို့ချင်တာလဲဆိုသူတို့ကဒီရဲ့ UG ရဲ့မွေမွေရှင်းဆိုရှင်းမြင်တာပေါ့ UG ဘက်ကဝင်ကြီးတချို့များရဲ့ဒီမိသားစုလိုက်တာဒီယာနိုင်ငံကူးဖို့ Facebook ပေါ်မှာကြာရေးရဲတောက်ပြောပြီးနောက်ကွယ်မှာကြာတော့တာဒီယာနိုင်ငံကူးဖို့ပဲစ조사နေတယ်ဆိုတာသူတို့ရှင်းရှင်းပို့သိတယ်ပေါ်တည်တဲ့အခါကျတော့ဒီလိုမကြိုက်တဲ့လူတန်းစားတရက်ကတတက်ကိုဒီတော်လိုင်းရေးတော်လိုင်းရေးဓမာနဲ့နိုင်ငံရေးဓမာဆိုပြီးနှစ်ပိန်ကွဲသွားတာပေါ့ဆိုတော့ဒီတော်လိုင်းအရာစုမှာရှိနေတဲ့လူကကျတော့တိတ်ယူမှတိတ်ယူဖို့လမ်းကိုရွေးလာပြီးမှတော့မတိတ်လို့မရဘူးတိတ်မှပဲတိတ်မှပဲရမယ်ဆိုတော့လူတန်းစားတရက်ဆိုတော့နှစ်ပိန်ပိန်နေတာဆိုတော့နှစ်ပိန်ပိန်နေတဲ့အချိန်မှာဒီတိတ်လို့ရမယ့်ဇွန်မီတင်ပေါ်မရင်လို့တက်မိသွားပြီဆိုမရင်ကျွန်တော်တို့ကတော့ဒါလုတ်ရှင်တယ်ဒီလိုလုတ်ရှင်တယ်ဒါလုတ်ရှင်တယ်စကားပြောရလဲပြီးတယ်ပြတ်တယ်ဇွန်မီတင်ဆိုတော့ကျွန်တော်ဒါလုတ်ရှင်တယ်ဒီအတွက်ကျွန်တော်တို့ရှာပြီကျွန်တော်တို့ကနာမည်လည်းမကြည့်ရှင်ဘူးကျွန်တော်ရှာလဲကုန်ပြီကျွန်တော်အိမ်လဲကုန်ပြီကျွန်တော်လဲလဲကုန်ပြီကျွန်တော်တို့ဘာလုတ်ထားတယ်ဆိုတဲ့ပုံစံမျိုးတွေနဲ့တွားတယ်အဲ့ကကြတော့မရင်ကကိုကအလဲအားနေလာတဲ့လူဆိုတဲ့ခါကျတော့နှစ်ဖက်လုံးနှစ်ပိန်လို့တိတိကျကျကွက်တီကြီးကိုမြင်နေရတယ်။ကွက်တီကြီးကိုမြင်နေရတဲ့အခါကျတော့မရီယာမေးတာပေါ့ဒီတော်လည်ရေးနဲ့တကယ်လုံမဲ့လူတွေကိုဒါဆိုရင်ငါတို့တော်လည်ရေးကကြာနိုင်တဲ့ရှင်ကြာရှင်လဲကြာမယ်မကြာရှင်လဲမကြာဘူးဆိုတော့ကြာမယ်ဆိုတော့ရေရှည်သွားမဲ့ဂိမ်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဟိုအရင်ဟို business ခုလိုမျိုးပေါ့နော်စိတ်ပျော်ရေးပေါ့စိတ်ပျော်ရေးအရင်တော့သူတို့တင်ပြတာပေါ့မရင်ကျွန်တော်တို့အလူခံထားတဲ့ငွေ300ဆိုရင်ပစ္စည်းဝယ်လိုက်ရင်300ပဲရမယ်ဆိုတော့ကျွန်တော်တို့300စရိတ်စားနာရိတ်ကအတွက်ပေးတဲ့ဟာကိုကျွန်တော်တို့အတီးနံပင်နေစိတ်ပျော်မယ်ပေါ့နော်စိတ်ပျော်ရေးကိုကျွန်တော်တို့လုပ်မယ်ဆိုတော့စိတ်ပျော်ရေးကိုလုပ်တယ်
တော့မရင်တင်ငားရာကြောကြောပေးလိုက်တဲ့ထဲမှာစိတ်ပြိုးရေးပြန်လုတ်တဲ့အတွက်ကြောင့်မလို့စိတ်ပြိုးရေးဖက်မှာတွားတဲ့အတွက်ကြောင့်မလို့ကျမတို့ကစိတ်ပြိုးရေးရထွက်တဲ့ဘတ်ဂျက်ပတ်စံပြန်ရအောင်အဲ့ပတ်စံနဲ့ကျမတို့ရဲ့အထူးကိုပြောက်နေလာမှာပြန်ပြီးလေပတ်နိုင်နေဆိုတော့ရှင်နေတရက်ကိုသူတို့ဖန်တီးတယ်ဒါစိတ်ပြိုးရေးဖက်ကိုသူတို့စိတ်ပြိုးမွေးမြူရေနှစ်ခုလုံးသူတို့တွဲပြီး လောက်ထားပြီးတော့မှဒါနဲ့ဒီတက်တာတွေဒီကျွန်တော်တို့ရဲ့တက်တာတွေစာနာရိတ်ခါကိုဒီရဲ့ဘတ်ဂျက်နဲ့ထိန်းတဲ့အပြင်ကိုเนาะအသေးစားစေဝါကုသရေးကိုဒီရဲ့အဲ့ဒီစိတ်ပြိုးမွေးမြူရေးနဲ့ဘတ်ဂျက်နဲ့ပြန်ပြီးကနိုင်သွားတယ်အဲ့ဒီလိုအကြံဉာဏ်ပေးခဲ့တဲ့လူဟာ76တော့ခံခဲ့ရတဲ့ဆရာကြီးတွေအန်ကယ်ကြီးတွေเนาะနောက်ပြီးတော့မှအကိုကြီးတွေနောက်ပြီးတော့မှဒီ USA ကနေပြန်သွားတဲ့အကိုကြီးတွေဟာအဲ့ဒီအကြံကိုပေးတယ်အရင်ဟာမဟုတ်ဘူးမနေ့ပြင်မဲ့နေတော့မှာတပက်ခါပဲနေတော့မှာအရင်ရဲ့အတွေးဆိုရင်မနေ့ပြင်မဲ့နေတော့မှာ UN ဝင်လာမှာအတူပီဝင်လာမှာအယူကြီးလည်းတိတ်မယ်ကျမတို့ကတဘောမတူလားမတူလားအယူကြီးလည်းတဘောမတူ ကွဲလွဲရှင်ကွဲလွဲမယ်ဒါပေမဲ့ကျမတို့လည်းတိတ်မယ်သူတို့လည်းတိတ်မယ်ဆိုမှားလာလည်းရှုံးနေပြီကျမတို့နေမှာဆိုတော့အတွေးမျိုးကမရင်ခေါင်းထဲမှာအရမ်းဝင်နေနေလဲနေရှင်တာကိုဆိုတော့အိမ်မက်မက်နေတာမှာမနေ့ပြင်နေနေပြီတပက်ခါနေနေပြီအဲ့လိုပဲတွေ့တာဆိုတော့ ကိုကတော့နေမယ်ပဲနေနေတော့မှာမနေ့ပြင်နေမယ်တပက်ခါနေနေပြီအဲ့လိုလူစားတွေမှာမအရေပါတယ်ပေါ့နော်တငယ်တန်းအစင်းဆိုတော့တငယ်တန်းအစင်အကြောင်းရင်ပြောပြရတယ်ဆိုတော့အဲ့လိုပဲနေမယ်လို့ကိုကတွက်ထားတဲ့ခါကျတော့အဲ့လိုပလန်အကြီးကိုမချအောင်ဒါပေမဲ့တကယ်တော်လိုင်းရေးတကယ်လုတ်တဲ့တကယ်ကိုတော်လိုင်းရေးစားပြီးရင့်နေတဲ့လူတွေကခါတဲ့စိတ်ပြိုးမွေးမြူရေးနဲ့တတ်တာတွေထိန်းသိမ်းရင်းနဲ့ဒီအန
อ๋อเสียกาวนะดูดูเยกาวเนี่ยช่วยชาลาบกาวเนี่ยทีละสรุปอากูดีเนี่ยเดียใช่ไหมที่โคเรียปิดดูดูว่ามารีลูไลเดตเองไงเป็นมาเลยสุดเฮ็ดที่มาที่มาที่ซาเซ่ที่ทารีอันมีปลาลอยอะไรไอ้เอพิงกูไอ้ใส่ปิวมวยมวยเอามีมูกะเปล่าที่ลอยอะไรสุดหรอชิมารุตตีเดียวเวลัยลุชีตะคาเดเบใช่ไหมลุใช่มาสาวเป็นเนี่ยดูดีบาลีตะเจนเนี่ยใส่ลอบีเวลัยดูเนี่ยชาวเมียมา ตามีแม่ที่ใส่ผิวมวยมวยลงเลยตาพี่เต๋อแต่ตาดีเอซานายิกาเลยผู้ลงเนี่ยพี่ทุกข์อะคุโซยทุกข์อารมณ์เปล่าย่าดอยไปเลยสุทุกข์อารมณ์ทุกข์เบาต้องเสียชิดทุกข์เราตุลุย่าดอยสรุปถ้ากับเบาขอร่าเลยสุต้องเลยยีมาแต่สาวมันไม่ลงนี่เลยดูอะต้องเลยยีเดี๋ยวมาในไงยีเดี๋ยวมาไม่เปลี่ยนเนาะที่ต้องเลยยีเนี่ยในไงยีกว่าได้หาเปลี่ยนไปละต้องเลยยีเดี๋ยวมาจะใส่แม่ลงนี่เลยดูดีอะ ถ้าเราว่าไม่ถือเราว่าไม่ที่ตัวกูที่รู้สูเยี่ยสิบแปดเนี่ยอุตัวละแต่เราตัวเราเยี่ยสิบบาลูเยี่ยสิบแปดเนี่ยตัวละเลยสูไม่ยากไม่ใช่ใต้ไม่สูเลยส่งเพื่อเชื่อชีโรที่เอาตัวละลูโซรากะพิมพ์มาชิมาไอพิมพ์มากูตัวลุยอะลูว่าพิมพ์มาไม่ใช่ไอพิมพ์มากูตัวลุยอะสรุปที่จะมาที่ข้างซ้ายนี่สับอยู่หน่อยอันนี้จะบอกมันดูอันนี้ไม่ยากสุดที่อันนี้จะบอกมันดูอันนี้ว่าในน้องมายูเอลามายูเอสลามา ขนาดนี้อาตูปีลามาหัวลามาดีอาลามาหัวสินลีเควมีอยู่ตัวอันนี้มั้งเนาะจะมาเจนเลยยังใจได้อะไรมั้งเจนเลยยังใจได้เจนนี่ไม่ติดเลยนี่เลยซาละว่าไปสรุปจะมาอีเราจะบอกมาตุเกอมาตุเกอหรอตะเกะกูต่อเลยลงแม่อังเกอีต่อเลยมันนี่แค่พี่ว่ามาตัดยานี่ไงยาวตัวเลยตะเกะกางจีเลยตะเกะดูจีเลยอะแปลงกูชาไรได้หาวอันนี้ใส่มาปาดผ่านเนี่ยชาไรได้ แต่ตรงนี้เราไม่ได้เราดีเนี่ยชาไรด่ะแต่ตรงนี้เนี่ยชาไรด่ะยังเงี้ยงวยซีเนี่ยเลซีเนี่ยคุยเนี่ยซีเนี่ยสุไอ้เงี้ยใส่พิวงวยมีอยู่เยอะยาเลยเป็นแสนเนี่ยแต่ตาดีเนี่ยสานายเขาเทนี่เนี่ยเปลี่ยนโง่นักแต่อะไรเป็นไรแต่งวยอันเนี่ยเลยนอกจากปุ่นก้าเนี่ยแต่มาดูเลยแต่ดีไลค์เลี้ยวจ้าบ้าสิเนาะสุดแล้วถ้าผู้ทุตายาเนี่ยมาเรียนดีเนี่ยส่งอุปนิกาเขาขนาดขนาดไปเด็กปุ่นก้ามาแต่ไหนน่ะวะเนาะส
ตัวโจมีนะเชื่อกูตัวโจมีนะเรื่องอันนี้ยังก้าวในอันนี้เลี้ยวมาเรื่องที่นี่เปลี่ยนไปแล้วตัวโจมีนะก็จะรอใส่เปลี่ยวมวยมีเลือดทาร์เรฮาร์ลีเนตตาตาดีเวมก็มาที่นั่นปีนั้นมวยมีเลือดใส่เปลี่ยวที่นั่นปีนั้นมวยมีเลือดใส่เปลี่ยวสิที่นั่นที่แล้วเนี่ยสุสานยี่ไอ้เหาแต่เปลี่ยนเนี่ยตัวโลกนี่นะนี่พี่มาเกลือโลกนี่แล้วเนาะโลกนี่เนี่ยดูว่าอายุที่พ่อสี่เลยมาเปล่าลูเลยมาขยันเป็นเนี่ย ดูช่างต้องเสียจูปั๊บเป็นเสวยนี่นะดูต้องช่างต้องเสียกูสู้สาวท่านนี่ไงสำหรับตัวรู้ยังเล่าสาวเช็คกับยังก้าวในอันเปลี่ยนกู
ไอ้ดีโลดุสุทาได้หลูอ่ะไม่ลุ้นไหนรู้เลยไม่ทีเนี่ยตอนนั้นไอ้ไต่ปวยโจ้งยิงจ้องตัวโลวูวินก้าเนี่ยหัวหน้าตัวก้าไล่ดีหน้าตัวก้าไล่หัวเนี่ยว่าตัวก้าไล่เปลี่ยนอะไรดีเนี่ยว่าตัวก้าไล่เปลี่ยนอะไรก้าเลยก้านี่แหละมีโอเลยมันยิงท้าบุมีโอมันยิงไล่บุเนาะมีโอเลยมวยท้าเลยมีเลยเลยเต้าเนี่ยมวยท้าเลยลงว่าเย่เย่ไม่เอาอยู่เนาะมีอะไรเลยเลยตัวทาราบีดีเลยตัวตัวเต้ดีเลยเต้เลยเต้เลยสู้เลยส
nain ma la lo ma ri o me nain me ta bi me tuma ro wa di khaung saung yi ri ye a shi a shi myin tat de poun ne a shi ko ma myin tat de lu ne gbo ka yo le bo ma be pyo de lu ne lo kwa da bo shin no kwa da bo so lo အဲ့လိုအပိန်လေးတွေရှိရအခါကျတော့ကျန်တဲ့အဖွဲ့အစည်းတွေကိုလေဒီအဖွဲ့အစည်းလိုမျိုးဖြစ်ရှင်တဲ့စန္ဒအရန်မတွေမှာရှိရဥပမာမရင်တို့မျက်နှာလိုင်းနဲ့ပစ္စည်းတစ်ခုဒီတစ်ခုကောင်းတယ်ကိုယ်လိုင်းကြည့်လို့အရန်ကောင်းတယ်ဆို sharing လုပ်ရှင်တယ်ဟဲ့ဒါလေးကောင်းတယ်ဆိုနင်တို့လည်းလုပ်ကြည့်ပါလားဆို sharing လုပ်ရှင်တယ်ပုံစံမျိုးနဲ့ဒီနေ့ရဲ့ YouTube လေးမှာမရင်ဒါလေးပြောမယ်ပေါ့ဆိုတော့ကျန်တဲ့အဖွဲ့အစည်းတွေလေဒါလေးကိုလုပ်ကြည့်ရင်ကျမတို့ကအရှည်လာမှာလားအလူငွေမရှိရင်လည်းစိတ်မပြတ်ရဘူးမပူရဘူးဆိုတဲ့အပိန်တပည့်တက္ကနာမှာရှိတယ်ပေါ့ဆိုတော့ဒီလှောက်ရှားထားတဲ့လူတွေရဲ့ရှည်တဲ့လုံပုံ၊ပွက်တီးပုံ၊နော်လုံးဝရွှေရွှေဝဲနေတတ်ပုံ၊အတက်မထွက်ပုံ၊အလုတ်လောက်တာစနစ်ကြပုံဒါတွေကမအရင်အနေနဲ့ပြန်ပြီးတင်ယူရတယ်သူတို့စီကနေ။အော်သူတို့လှောက်သွားတဲ့အရာတွေကတိတ်ကောင်းတာပဲ။ဒါလေးတွေကကောင်းလိုက်တာ၊ဒီလိုလေးတွေကကောင်းလိုက်တာ။ကိုယ်တော်ပြန်ပြီးတော့မှတင်ယူရတဲ့အရှင်နေမျိုးတွေသူတို့စီမှာပြန်ပြီးတော့မှရောက်လာ။နောက်ပြီးတော့မှတက်တာတွေအနေနဲ့လည်းခွန်အားပြတ်နေလားဆိုမပြတ်ဘူး။နော်တက်တာတွေအနေနဲ့ကလည်းဒီတစ်ပတ်ဒီတစ်လမင်းတို့9ယောက်သွားမယ်ကျွန်တော်တို့သွားမယ်ဒီတစ်ပတ်ကျွန်တော်တို့သွားမယ်ထိသွားရင်လည်းဒါသူတို့ဟာသူတို့ကိစ္စပြီးဖော်လာလည်းမရှိဘူးလော်လာလည်းလုံးမရှိဘူးလုံးဝကိုအထူးကွန်မန်တို့လုံးဝပီတာတဲ့ထဲမှာဒီတော်လိုင်းရဲ့အနစ်ထဲမှာပါနေတဲ့လူတစုကိုရှိကိုရှိနေတာနော်တော်လိုင်းရဲ့အနစ်ကိုရှိကိုရှိနေတာအဲ့ဒီလူတစုရှိနေတဲ့အတွက်ကြောင့်မို့တော်လိုင်းကိုမလာပေးမလာမပေးဘူးလားမပေးရင်မငြိမ်းဘူးမပေးရင်မရရတဲ့အထိတိတ်မယ်ဆိုတဲ့လူဒန်းစားတရက်အဲ့ဒီလူဒန်းစားတရက်ကကဘောကချော့မဟုတ်ဘူးစနစ်တကျလူဒန်းစားတရက်တကယ်ပညာတတ်ပညာရှိတကယ်ကိုခေါင်းကြီးကြီးနဲ့အရှိကိုကြုံမြင်တတ်တဲ့လူဒန်းစားတရက်ရှိတယ်အဲ့ဒီလူဒန်းစားတရက်ကအယူကြည့်တော့မဟုတ်ဘူးရှင်နော်အဲ့ဒီလူဒန်းစားတရက်ကအယူကြည့်တော့မဟုတ်ဘူးဆိုတော့အဲ့လိုမျိုးသွားနေတဲ့တက္ကနာမှာအခုလိုမျိုးပေါ့နော် Facebook ပေါ်ကနေမိုင်းအရင်ဟိုကပြောအမကြီးနားမထောင်နဲ့အမကိုလန်းကိုသွားကျွန်တော်တို့တက်ကက်ကဒါလေးဆိုတာအဲ့ကလေးတွေကပဲဒေါ်အရင်ကိုတင်နေတာဆိုတော့ဒေါ်အရင်ကိုတင်နေတာမြေပြင်ကဒီရဲ့အရင်တို့ရဲ့မိသားစုနဲ့ဒီအပေါ်မှာရှိတဲ့လူကြီးနေနဲ့ဟာသူတို့ပြောပါစေအဲ့တမီးကအဲ့လိုပေါ်ပြပြအပေါ်စားထဲမှာမပါဖို့လူတယ်အဲ့အပေါ်အပြတ်ထဲမှာမပါဖို့လူတယ်ငါတို့လောက်မှာဒါကိုလုံးမဲ့ပြင်မှတ်ကဒါကြီးဆိုတာတင်နေဒီကိုရပြစ်မှတ်ကဒီနေရာမှာရှိတယ်ဆိုတာသိနေတဲ့အတွက်ပြစ်မှတ်ကိုပဲသွားတခြားပြစ်မှတ်တွေလာပေးနေမကြည့်နဲ့မကြည့်နဲ့မကြည့်ဘူးဆိုတော့မရင်တို့ကဟာဟိုတယောက်ကတော့ပြောပြန်ပြီးဟိုကတော့ပြောပြန်ပြီးအနစ်မပါတော်လည်းကြီးမှာအနစ်မပါတဲ့အာဟိုပေါ့ပြက်ပြက်စားမပါတဲ့ထမင်းလိုမျိုးပေါ့ပြက်ပြက်နဲ့ကျမတို့ကသွားနေတယ်ထမင်းလို့စားနေတယ်တဲ့မှာမပါတဲ့ကတော့တကယ်ကိုအနစ်ရှိတဲ့နေရာမှာအခိန်ရှိတဲ့ပုံစံတိုင်းသွားမှဆိုတော့တော်ယုံပြောလို့ရှိရင်ရည်နေတာပေါ့ခုလူကပြောနေတယ်ကိုမမဟုတ်ရင်ရည်တာပေါ့ဟုတ်လားဘသူကပြောတယ်ဟုတ်လားရည်တာပေါ့ဘာလို့လဲဆိုကိုမဟုတ်ဘူးလေကိုမဟုတ်တော့ကိုမသိဘူးကိုမသိတော့ကိုကိစ္စနဲ့ကိုသွားတာကိုအကောင့်နဲ့ကိုသွားတာကိုရတက်ကက်နဲ့ကိုသွားတာတားရတယ် Facebook ပေါ်မှာပဲတစ်ချိန်လုံးခုလူကဆဲပြန်ပြီးပြန်ဆဲဒီလူကဆဲပြန်ပြီးပြန်ဆဲနဲ့ပူလောင်နေမဲ့အစားကျမပြောတဲ့နီလန်တိန်တော်လည်းရေးပေါ်မှာနီလန်မမန်တက်ကက်ကလေးကိုရှာလိုက်ဥမာဆိုရင်အခုနာမည်ကြီးနေတဲ့ဆယ်လီမမကြီးဟိုနာမည်ကြီးပါတယ်ဆိုတော့အမကြီးကျွန်တော်ကဆယ်ဖွဲ့ပဲတာဝန်ယူမယ်ဒီဆယ်ဖွဲ့ကိုဘယ်လောက်ထိပြေးမယ်ပြေးလုံးဘယ်လောက်ထိသွားမယ်ခုမှအိုင်ရင်းတို့လိုမျိုးအိုင်ရင်းပြောလိုက်တယ်ဟာအိုင်ရင်းရထောက်ပံ့ထားတဲ့ငါတို့ရဲ့တက်သားတွေဟာအလူခံမရရင်တော့မှငါတို့မှကိုယ်ပိုင် business နဲ့ကိုယ်ပိုင်နဲ့ရုံးသွားနိုင်တဲ့အရှိသွားနိုင်တဲ့ plan ငါတို့မှရှိရဲ့အရှိသွားနိုင်တဲ့လမ်းကြောင်းငါတို့မှရှိရဲ့အဲ့တော့ကြောင့်မလို့ဒေါ်အရင်ရဲ့ရွှေတွေတော့ရောင်းနှံပြီးတော့မှဒီလူကို sporting ပေးနိုင်တယ်ဒီလိုမျိုးပလန်ကောင်းတယ်ဒီလိုမျိုး idea ကောင်းတယ်ဒီလိုမျိုးအရှိကြီးတတ်တဲ့လူကြီးတွေရှိတယ်ဆိုလို့ရှိရင်ကိုယ်စီးပွားရေးကိုပုံပေးဆိုလဲပေးမယ်ဘာလို့ဆိုတော့လည်းနှိမ်ရှင်တော့နှိမ်ရှင်တယ်လေနှိမ်ရှင်တော့ပုံပေးဆိုလဲပေးမယ်ဆိုတဲ့လူတွေကတပုံကြီးဆိုတော့မအရင်အနေနဲ့ဟဲ့အရင်မှသူ့ရွှေစိန်ကရွှေတွေကိုလူတယ်ပေါ့နော်လူတယ်ဟိုဟာတွေလူတယ်ဒီဟာတွေလူရဲတယ်ဘာဖြစ်လို့လဲဆိုပလန်ကောင်းတယ်
she to an ain't it? Chuara, she ran lonely. Yebo, yebe say ye. So, tomorrow ye, nah ye, prayer, Tilo gowny days or a good life warning. Nah, hey, Irene's will be going you, Yoma, plucky pionay out, the talu de la position. Uma bono, hung up, nah, prayerling, I a kissing maling, or what you lo need, eh? Nah, a kissing maling, I delo lonely days, so I'm your position. Gaja, Marie, she say, Dipama deluded Pitabi, Nino Pacula, Tilo low, Tilo low, Babu. Taniyane taniya kaya me pongsan tu shima tu me. Lawya me kwe ye le tu shima tu me. Pshinayin shi le tu shima tu me. Tabi me atan nain so ma pshika pshika ang. Tekte si si lawte akwak liri laare khali u sharing lawpira. Maria sharing lawpira. Hangaru ye pweri kuso ye no ngara di tong le sao tong le pe wae lai lo shiyan. Tong letter and a pima, the tong letter, Matanyonne, and Yami Matatoro, Ludio, Marie Pele, I don't know you in a Pele, Yaini and Lucia. Time at Dilo Sanita, a poet scene, the Pele de Pesago, Dilo Mio, Ted Mabe, they don't lay it, they need in them, Pajaco Pian Chabido, my 2 years stones, Yaku, Susu Dora, Pere Cormale Macau, Susu Dora, to Lou Nebby, say Toby to get a say. Say to be the gaggle or two commando be das one, eh? Jane o nyang kawa. Jane o nyang kawa. I loom you the gaggle o bojis o be my yanni be my yation qualification, maybe a boji yanni am loom. Now tomorrow your gowns on gown. Could leshy gowns on gown. You might be them a chicam loo to do on it. I see it. Do let loom with you. I see it. The gay tomorrow your gowns on gown. You might be them a to do on it. Tu bet the dinner go nail out, you know, to echo to Padua Maletu, Luji Malamati, Padua Maletu Bagong Malamati, Tanyaza look at 2 GB season or 2 GB go chowara. 2 GB plan swara. Tam yo pitao, o chane a pretty puellum yo, chane a pretty, a lulili, lola name so in, dona ye, malaujata, a lu pepe, ma pepe, a luca camacanga, doari, a lumialo lempio, na, same in yipu, a lumialo le, same in yipu. Easy save, cuzo di nyanikin lame puzzle, yet think those ela rametin, and you know you like that key in the dread. Marry a poet dress of your aura, pity, chija, machido. I was a cool poet go no shame, my pillet. Your swedo, more than the apple. Pimet, so do, tengas and Takuwe being out, they, Nanu Pissi tengas a pimet, I pwede, tengas a tailor to tengas a tailor, the pissy, sweet, Namuda Tongata, the chata pay like a pibi. How to tear it? I lo only the case, the nitani, they lose we, Marie, be it. Mauben a Luca Yoma, Tano, Pa Lore, Ato Lore, Nakani Dow Lore, Oa Lore, Sanita Jale, Machine, Depegare, Najiane, Najim and Nakuara, and Nakuwe, Toyinto in Pinne, Messa. Tinila Lu, Piambi, Lotiba. Lotilo, Simpi, Zoin, Toto Tailo Dora, no Dabba Pio, Palo Lowly Tishin, Zondoa. Palo Lowly Tishin, Zondoa. Mario ta piolo yare public area ma piolo yare a yale piol piara. Take pelo lo toare pelo caro are pelo ponsan toare so piolo yare tin bine in dem yale tin bine. Kuso ye, eri puesia, chito se shie. Coco lo toare chito se shie, coco lene tot go shie. Nino am sistin tango round to lo yare. Nino piani de drone, meow my bad drone, check the drone la to piano loyare. Tatulo a puetore pone. Take tole ye. Lopa meso, Biloma. The same mamma sunkia dabby. Long what? She quite teacher a lamble. No, long what lopa meso, eh? Lumio, the taco, dotu. Tadamo Marie Pioring, I should be in Nara. So, Lutioca, the Marie, the Lee Mount Mono, Lee Mount the Yaku, Marie Kate Harry, 2 meters between you, let go no Marie, dear. Tu atap pe marin ke da bo no se ku da le marin me ku da la khu lo ait kle ya tu a tu mya ho to to nyin le tu blo to nyin le so tu marin ka da dalan so yin tu mi da su le ba ma shi le ma sa ti ye tu wa le ba so a ti ye twe tu bwa pye twa bi bo no a lo me tsu do bo ri cdm bo ri ya le marin phong phwat tha bi ye lu shi ye so lo ai lo lu ri ya le marin na dalan so yin to to nyin le ma nyin le ko lo ko ko lo Menina, the main sora, do yet the main sora, ponum yaw. Po yele, ponum yaw, but the media kit, internet kit, fable kit. Mahote yam, ho dead in drama. Ho dead yaga, ho dead in drama. Go the maya, go tini, pobe lure.
နော်ကိုနဲ့ကိုရဲ့လှုပ်ဖို့ကိုင်ဖက်တရတော်လည်းပြီးလိုက်မာရီယာဟာငါငါ့ကိုအော်ပေးပါလို့သွားပြောစရာမလိုဘူးဒါငါတို့ကိုလှုပ်ပေးခဲ့တာမာရီငါတို့ကိုစပြီးအနောက်ကိုဖြောင်းထောင်ပေးခဲ့တာမာရီဆိုတာပြီးတူတူပေါ်လာလိုက်မယ်ပေါ့ဆိုရင်းနှီးမတီးဖို့သွားဖို့လာဖို့လှုပ်ဖို့ငွေကိုမြေပြင်ကိုအလုံးလိုက်ရင်းလိုက်ပေးလိုက်နိုင်တဲ့စွမ်းရည်ဟာအဲ့ဒါပဲဆိုတော့အမှန်ကန်လှုပ်တဲ့လူကအမှန်ကန်လှုပ်တဲ့လူရှင်ရှင်စုမိတယ်လေပေါ်ကနေလေပစ်ပြီးလိန်စားတဲ့အဖွဲကလေစားတဲ့လူရှင်ရှင်စုမိတယ်ဒါဒါမမားဘူးဖာတန်းမှာဖာတယ်ကြီးကြီးပဲရှိရဲ့ကြက်တန်းမှာကြက်တွေကြီးကြီးပဲရှိရဲ့ဝက်တန်းမှာဝက်တွေကြီးကြီးပဲရှိရဲ့ဒါမဆမ်းဘူး तू အမျိုးသူရာ तू စုလား तू စိတ်ရင်စိတ်ထား तू လား तू စုလားဆိုတော့အဓိကကကိုသွားနေတဲ့လမ်းကြောမှန်ဖို့ ਨੇ ကိုသွားနေတဲ့ direction မှန်ဖို့ ਨੇ ကိုရဲ့ပြစ်မှတ်မှန်ဖို့အရီလက်တော်လိုက်ရင်မှ2001တော့လည်းကသူများអော်တယ်လေអော်တယ်ဖွက်ရမှာလားမသိမဖွက်ရမှာလားမသိဟိုကလေးကပြောရင်អော်တယ်ဒီကလေးတွေတေးပြီးဆိုငိုတယ်အာဟိုကပြောရင်អော်လိုက်တာပဲဒီကအမှန်တကယ်ဆိုလို့ရှိရင်လေအမရင်းရဲ့ဒီစစ်ကြောရေးမှာစုံသွားတဲ့ဒီကိုရခိုင်ကြီးတို့ဇလူတို့စုံတော့ဆိုအမရင်းမအိပ်ရဘူးသူတို့တွေကစင်ကာပူမှာလည်းတူတူနေခဲ့ကြတဲ့လူတွေဆိုတော့စင်ကာပူမှာလည်းတူတူနေခဲ့ကြတဲ့တူတူသွားခဲ့ကြတဲ့တော်လိုင်းရင်မောင်နှမတွေစုံသွားတာဆိုတော့သူတို့ရဲ့တိတာအဲ့ဒီအမရရဲ့ဒီအဒီရကိုရခိုင်ကြီးရဲ့အနက်ဆိုသူကအရက်နဲ့အရက်နဲ့သူကကိုယ်ရမ်းစားတာသူလာပြီဆိုကိုယ်နဲ့အရန်ရတာအရင်းစုစုအရက်နဲ့ကိုယ်နဲ့သူရမ်းပေးတယ်သူဆုံးသွားတော့ဒါဆုံးတာစစ်ကြောရေးမှဆုံးတာနော်စစ်ကြောရေးမှဆုံးတာစစ်ကြောရေးမှဆုံးတာအများကြီးအများကြီးအခုကိုတက်ကရဲ့ငွေစားတမီလေးစစ်ကြောမှဆုံးတာကိုတက်ကတို့စိတ်ကစားအောင်ဖြစ်တယ်ဒါမျိုးပဲဆုံးကြတယ်အဲ့ဒီတော့ဇလူဆုံးတော့အားဆိုလို့ရှိရင်လေဇလူဆုံးတဲ့အချိန်တော့အားဆိုဇလူကရေမွေးအရန်ကြိုက်တာตัวนี่ยีมวยของตองมานี่ไอ้หลุมีนกองเลยบายีมวยเลยอกองซาเนาะไอ้ยีมวยตัวยังไจ้ตัวติมอดาโอ้ติมอดาဆိုတော့ตัวยีมวยยังไจ้ตัวตูลายไอ้ยีมวยนั่นก็ท้องเนี่ยเอายาเลยตูอ่ะนี่โหอารินยงคันตะวะลောက်ก็นี่ตูตัดลิกาก็นี่ตัดลาดิอารินยงคันน่ะเนเนลิกล้วยลาไปสู่เลลายไอ้กูเลลายเนาะตูยีมวยนั่นก็ยาสลุส่วนเองแหละตูส่งทัวร์สู่มาดิยีมวยนั่นนี่ไปดาอารินมานี่ป่วยดิไปพยาดิฉิโกဆိုအရင်ကြီးဒီတော်လည်းရေးကြမှာအရက်ပြက်တဲ့ ठी တော်မှာအရက်မတောင်းနိုင်တော့တဲ့ ठी တော်မှာဖြစ်သွားပြီးတော့မှလုံးဝဖျားချစ်ကိုတရားထိုင်ဒီသူတို့အမြပေးတာဟိုကြောက်လာလို့ပြောရင်တော့အရင်ကတရေကြောက်တတ်တယ်အကြောက်ဆုံးအရာပြောရင်တရေဆိုတော့သူတို့ကလည်းသူတို့ကလည်းအရင်ကအားနဲ့ချက်ကိုတည်တယ်အတူအရင်အကြောက်တတ်ဆုံးကတရေဆိုတော့သူရုပ်ပြက်စင်ပြက်ပုံတွေလာမပုတ်ဘူးအနက်နေပဲလာလာပေးတယ်ဟာရင်မွေးနဲ့ဆိုမွေးနေတာပဲအဲ့လိုမျိုးဟိုတယောက်ဆိုလည်းကိုယ်နဲ့ကိုထောင်းနေတာပဲသူလည်းအဲ့ဒီကိုရခိုင်ကြီးလည်းစင်ကာပူ၃-၄ချိန်လာတယ်နောက်ဆိုအရင်စင်ကာပူမှာပဒိန်လုံးမယ်ဆိုသူလာလာပြီးသူကြည့်တယ်အရင်ရဲ့လူယုံပေါ့နော်လက်ရည်လက်ယုံတော်လို့ပြောလို့ရတယ်ဆိုတော့အဲ့လိုမျိုးတွေဆိုတော့ဒီတော်လည်းရင်းမှပျော်သလားလို့ပြောရင်2021ကလေးကနေဒီနေ့ဒီအချိန်ပေါ့နော်2024ထိအရင်တည့်ရမှဟဲပပပျော်တာကြီးမရှိဘူးကိုကိုကိုပျော်အောင်လုပ်ယူတာပဲရှိရဲ့ပျော်လားလို့မေးမပျော်ဘူးဘာဖြစ်ဆိုကိုယူရေးချဲ့လိုက်တဲ့လမ်းဒီလောက်စူးညောက်ခလုတ်တွေများနေမယ်လို့ကိုမသိလိုက်ဘူးဒါပေမဲ့ကိုရေးချဲ့တဲ့လမ်းစူးညောက်ခလုတ်များနေပြီမဲ့ဒါကိုရွေးခဲ့ပြီးပြီလေနော်ကိုရွေးခဲ့ပြီးပြီကိုလည်းမဘလို့မှဘက်ကီယာပြန်ထိုးလို့မရတော့တဲ့အရှင်နေတရက်ကိုလည်းကိုဖန်တီးခဲ့ပြီးပြီကိုအတွက်နဲ့မိသားစုတွေလည်းအကုန်လုံးဟိုအကုန်လုံးဘဝတွေဟိုဇောက်ထိုးဇောက်လန်နေဖြစ်ပြီးပြီနော်ကိုရာပြပမှရှိနေလို့ဟိုဒီလောက်ကြီးတက်တာပြီမယ်ကိုရဲ့မိသားစုတွေကိုယောက်ျားကနေစာကိုမိသားစုတွေအကုန်လုံးကမဲလုံးမဲလုံးနဲ့တကယ့်ကိုဒုက္ခတွေဒီမှာပြင်းနေရတဲ့လူတွေဆိုတော့ကိုရွေးခဲ့တဲ့လမ်းကိုပဲလုံးကိုခြောက်ခဲ့ပြီးပြီဒီလမ်းကကိုလည်းရွေးခဲ့ပြီးပြီဘက်ကီယာမထိုးဘူးဒီအချိန်မှာတော့ငါလုံးလွတ်မြောက်နေတဲ့နေရာမှာငါတာယာနေတခါတလေဆိုရင်လူသားပဲเนาะသူများရင်မွေးနေ့ပွဲပါတီပွဲဖိတ်တယ်စားတယ်တောက်တယ်အပျော်တယ်ပါတယ်ဆိုမျက်လုံးထဲမှာတန်းနေအောင်ဘာလို့မြင်လဲဆိုဇလူကိုအရင်ဆုံးမြင်တယ်ဒေါက်တာအောင်ကြီးတို့တစ်ချိန်လုံးမျက်လုံးထဲပြန်မြင်တယ်ငါသူတို့အတွက်တာဝန်မကျေဘူးသူတို့ကြတော့ဒီပွဲရဖို့အတွက်ကိုသူတို့ကြတော့အများကြီးအတက်တွေရင်းပြီးတွားပြီးတော့မှငါကြတော့အခုလို့ပျော်ပါးစားတောက်နေတာတန်ရဲ့လားငါတန်ဖို့ရှိရဲ့လူဟုတ်ရဲ့လားဂတိတည်တဲ့လူလောဟုတ်ရဲ့လားဆိုတော့အဲ့ဒီရဲ့အတွေ့အကြုံတူတူဝင်လာတာမလို့ယူပဲဝင်လာတာကိုလို့ကိုပင်ပင်ပန်းပန်းအခုဆိုမားရယ်ဆိုပင်ပင်ပန်းပန်းလောက်တယ်အရန်လောက်တယ်အလောက်ကိုပတ်ပတ်ဆက်ဆက်လောက်တဲ့ထဲမှာမားရယ်ပါတယ်အရင်ကအလောက်ကိုအရန်ကိုဟိုအောက်ရှိတိုင်းကနေအရန်ကိုလှုပ်ရှင်ပြတဲ့လူမျိုးဘာလို့အလောက်လှုပ်ရင်ဘာလို့လဲဆိုနာကျင်မှုပျောက်တယ်အလောက်လှုပ်တယ်ငါအလုံး
ตะคอกหลอกญ่ยกู้หลูฤตติยาโลอู้มาบ่เนาะหีมอมๆเนี่ยจม้ารู้อิมิเกชั่นมาตะคาตะเลขั่นโลษิ่งจม้าชวยใส่โซรอชวยเต๋โลษิ่งตู้เล็กโกเส่จ้างโลตู้รู้วิกไกเนี่ยกะจ้ะรอหัวตู้ตะเท้โซอยู่รอมากัสตันตู้อคุนซองไกน่ะอคุนซองไกเนี่ยอะหล่านี่เปลี่ยนตะติยาโลษิ่งตู้รู้เปลี่ยนตะติยาหิงอ๋อตู้รอตีดวายหิงงารู้ก็อะแมตยะลีแมยะเสียลีฤตติยาเสียลีฤ เนาะอแม่ยาเสียเลยตริยาเสียเลยตรุก็รอตีตั้วไปงาโรงาโรตีတော့มาบ่อูงาโรอ่ะตีได้หลูก็รอปีตั้วไปแม้งาโรเนี่ยตะงวยงวยขันษาเนี่ยตะงวยงวยขันษาเนี่ยล่ะจั่นนี่แก่ได้หลูเนี่ยရှင်เนี่ยจั่นนี่แก่ได้หลูเนี่ยตะงวยงวยเนี่ยอ๋องาโรนี่เปาะแค่ล่ะเนาะงาโรนี่ตะเกบาดิနိုင်ငံยีโหดิโลမျိုးวินบ่ลောက်แค่เทบวมาบ่ดิงานเนี่ยดอสุทันแค่ได้งานเนี่ยมางาโรบ่ลောက်เปาะแค่อ่ะแหละช้องตั้วตุตุตั้วงวยช้องตุตุตั้
တော့မမရရဲ့မွေးနေ့ဆိုရင်အကုန်လုံးကပျော်ကြတယ်အံပေါင်းရတယ်လီမရရဲ့မွေးနေ့တိုင်းကိုပတ်စံပေးတယ်ဟော့ပော့ကိုစပယ်ရှယ်ရှက်တယ်ဘာဘီကျူးလုပ်တယ်ကော့တေးဆက်တယ်တမျိုးအလောက်ရောရောကော့ကော့နဲ့တလို့မိသားစုပျော်တက်တဲ့လူဆိုတော့ပျော်တာလေတွေ့ရခါကြတယ်ကိုယ့်ရဲ့ကြဆုံသွားတဲ့လူတွေကိုတတိရတယ်တတိရတဲ့ခါကြရင်ပျော်မှုဟာဘာဖြစ်သွားလဲတတိကိုပြန်ပြီးတော့မှချက်ပြီးထိန်းလိုက်ပြီးတော့မှငါလောက်ရမယ်ငါလောက်ရမယ်ငါပတ်စံရှာရမယ်ငါလောက်ရမယ်ငါလောက်ကိုလောက်ရမယ်ဒီအောင်အဆုံးထိငါကောက်ကိုကမယ်ငါလောက်ရမယ်ငါလောက်ရမယ်ငါလောက်ရမယ်ဘသူမှပြောတာမဟုတ်ကိုကိုပြန်ပြောပြီးတော့မှကိုရဲ့ကြဆုံသွားတဲ့ရဲဘော်တွေရဲ့ခွန်အားကိုစီပြန်ယူတယ်ငါလောက်ရမယ်ငါလောက်ကိုလောက်ရမယ်ငါလောက်မှကိုရမယ်ငါရက်လို့မရဘူးငါလောက်မယ်လောက်ကိုလောက်မယ်လောက်ရမယ်ကိုအတီနဲ့ကိုမိုတီနဲ့ကိုသွားတာမလို့သူများပြောတဲ့စကားနဲ့လည်းအရင်ကတူမှလည်းမဟုတ်ဘူးသူများလုပ်နေတဲ့အလုပ်နဲ့လည်းတူမှလည်းမဟုတ်ဘူးအရင်စီကနေလည်းမိတူကူလို့မရဘူးဘာဖြစ်လို့လဲဆိုသူ့ရဲ့ feeling ကသူ origin နဲ့သူသွားတာသူရဲ့အတွေ့အတာနဲ့သူသွားနေတဲ့လမ်းကြောင်းနဲ့ကိုယ့်ရဲ့ခံယူချက်နဲ့ကိုယ်သွားနေတဲ့လမ်းကြောင်းသူ့သူ origin နဲ့သွားတာမလို့သူများစီကလည်းမိတူကူလို့မရဘူးဒါအရင်ကိုယ်တိုင်ကလည်းလှုပ်ကြံပြီးပြောလို့လည်းမရဘူးဆိုတော့တခါလေလေကြလို့ရှိရင်သူများတွေကပြောတခါလေကြရင်ကိုအလုပ်ထဲမှာရောက်နေတချက်တချက်ကြရင်အလုပ်ထဲမှာအာယုံရောက်နေတယ်ကိုဝါနာပါတဲ့အလုပ်ဆိုတော့အလုပ်ထဲမှာအာယုံရောက်နေတော့ထမင်းမေးဟင်းမေးပေါ့ငါထမင်းတော့မစားရသေးဘူးဆိုတော့ထမင်းမေးဟင်းမေးပေါ့အဲ့အလုပ်ကနေပြီးလိုက်လို့အလုပ်နာချိန်ခဏလေးနားလိုက်တဲ့အချိန်ဆိုအာဒီချိန်မှာဆိုသူတို့ဘာလုပ်နေကြပြီလဲထမင်းစားနေပြီလားဒီချိန်ဆိုဘသူတွေဘာလုပ်နေပြီလဲအဲ့ရဲ့ဖိစီမှုကအာဟိုဒုက္ခရောက်တယ်ညအိတ်ခံနေပြီဆိုလို့ရှိရင်သူတို့တွေရောဘယ်လိုမျိုးနေနေလဲသူတို့တွေရောဘယ်လိုစားနေလဲသူတို့တွေရောငါ့ကိုညှော်နေမှာပဲငါစီရနေမှာအကြံဉာဏ်လေးတောင်းမှာပဲခွန်အားတောင်းမှာပဲငါစီရအတန်လေးတောင်းမှာပဲဆိုတော့ဒီရဲ့ဟိုအနောက်ကနေလိတ်နေတဲ့တစေလိုမျိုးလိတ်နေတဲ့ဒီတော်လည်ရေးတစေကတော်လည်ရေးနေမှာပဲရက်မှာမအရင်နောက်ကိုလိတ်နေတဲ့တော်လည်ရေးတစေလို့ခေါ်တယ်ဆိုတော့ဒီတော်လည်းမရီကိုမရီရဲ့အဖိုးလေးကပြောဘူးလေနိုင်ငံကြီးကဝင်ပြီးထွက်မရဘူးမဝင်နဲ့အရင်ကလေးကလေဘာလို့ဆိုဒုတိယနှစ်မှာမရီတို့ဒုတိယနှစ်တက်တဲ့အချိန်မှာအရေးခင်ဖြစ်တော့မရီတော့ခိုးတယ်တော့ခိုးပြီးတော့မှအဖေငိုပြီးတော့တမိမင်းကလေးဆိုအဖေခိုးငိုပြီးပြက်လာခေါ်တယ်ပြက်လာခေါ်ပြီးတော့မှအဖေအရင်းကိုနိုင်ငံခြားပို့ဖို့ကြိုးစားတယ်အဲ့မှာအရင်ကဒီဒုတိယနှစ်ပြီးတော့တတိယနှစ်နဲ့နောက်ဆုံးနှစ်ကိုမရီကအဝေးတင်ပြောင်းပြရတယ်အဝေးတင်ပြောင်းပြီးတော့မှအဝေးတင်ကနေအောင်အောင်လောက်ရတယ်ပေါ့နော်ဆိုတော့အဝေးတင်ပြောင်းပြီးအောင်အောင်လောက်ရတယ်ဘာဖြစ်လို့လဲဆိုတော့ဘွဲတစ်ခုလောက်ရမှနိုင်ငံခြားမှာအလုပ်တစ်ခုလောက်ကောင်းကောင်းရမှာပေါ့ဆိုရဲပုံစံနဲ့အဖေကဘွဲတစ်ခုကိုရအောင်တင်တယ်ဆိုတော့ကျမတို့မျိုးဆိုတော့ငွေနဲ့ပေါက်ရင်အကုန်အဆင်ပြေတယ်အဖေကသူ့သမီးအတွက်ဆိုငွေပေါက်တာငွေနဲ့ပေါက်တာအရင်အတွက်ဆိုငွေနဲ့ပေါက်အရင်ကသမီးပေါက်တယောက်ထုံးတော်တော်ဇိုဂျိုထားတဲ့တည်းမှာအရင်ပါတယ်အရင်ဂျိုထားလို့အရင်မိလေဒုက္ခရောက်တယ်ပေါ့နော်တော်တော်ဂျိုထားတဲ့တည်းမှာအရင်ကပါတယ်အဲ့တော့ကလေစိုက်ကဲပေါ်မှာဒီခွတ်တောင်အလံကိုတင်ပြီးတော့မှတောင်ကြီးတက်ကလေးကိုတခုလုံးပတ်မောင်းလို့ဆိုပြီးတော့မှစီးရင်ထဲမှာအရင်ပါပြီးတော့မှဖမ်းမဲ့ထဲမှာအရင်ပါတယ်အားကြောင့်အရင်တော်ထဲကိုသွားလိုက်ရတဲ့အရှိနေဆိုတော့အဲ့လိုမျိုးတွေအရှိနေအရရက်တွေကအဲ့လိုတွေပြဿနာကြီးတက်လာတာဘာလို့လဲဆိုတော့88တော့ကအရင်တော့ငယ်သေးတယ်ငါးတန်းလားငါးတန်းလားမသိဘူးအဲ့တုန်းကလေးတန်းလားငါးတန်းလားမသိဘူးအရင်တော့ကလေးတွေဆိုတော့အရှိဆုံးမှတပိတ်မောက်တာအစာငတ်ခံတပိတ်မောက်ပါပေါ့အရှိမှတော့အစာငတ်ခံတာပေါ့ကလေးဆိုတော့အနောက်မှာတော့လာကျွေးတဲ့ပေါင်မုတ်တွေတွတ်တာပေါ့တော့သိရမလားအဲ့တော့ကလေးဆိုတော့မသိဘူးဆိုတော့တပိတ်မောက်တဲ့အထဲမှာအရင်တို့ပါတယ်ဒါပေမဲ့အရင်တို့ဒီတောင်ကြီးမှာပစ်ခတ်ဒီစကားပေါ်ကနေပစ်တက်လိုက်တဲ့လူတွေအရင်တို့မျက်စိရှိမှအများကြီးတေတာမြင်လိုက်ရတဲ့
တခဏမှာအရင်ကဒီစစ်တပ်ကိုငိုလေးရလဲမုံနေအရင်တော့ကလည်းမုံနေအခုလည်းမုံနေဆိုတော့ဒီလိုမျိုးရွရွငယ်ငယ်ចောင်းသားတွေကိုဒီလိုပြစ်ရတလားပေါ့နော်ဒီလိုစစ်တပ်ကိန်းထားတဲ့လူကကိုသားသမီးကိုကွာညင်ညင်တတဆုံးမလို့ရတာနဲ့ဒုံနဲ့ရိတ်ဆုံးမလို့ရတာနဲ့အတက်ပြောက်အောင်ဆုံးမလို့ရတဲ့ဤသုံးလမ်းမှာစကားစကားဒီနိုင်ငံသားချင်းတူတူကိုလူမျိုးချင်းတူတူကိုရဲ့ចောင်းသားလေးတွေជីဆက်ကလေးတွေကိုနော်အသက်သေးတဲ့အထိပြစ်တပ်လိုက်လို့ဟိုမှလည်းစိတ်နာတာဆိုစိတ်နာလို့ကိုတော့ခေါ်တာတော့ခေါ်ပြီးတော့မှပြန်ခေါ်ပြီးတော့မှနိုင်ငံခြားကိုအရောက်အဖေမလေးရှိတာတွေအကုန်ပေါင်နဲ့အယောင်ချပြီးဒေါ်အရီကိုနိုင်ငံခြားပို့ခဲ့တာကျမအဖေနော်အခုသေသွားတယ်ကျမအဖေဆိုတော့နိုင်ငံခြားဘာလို့မပို့လို့ရှိရင်အရီကနိုင်ငံရေးကိုဝင်မဆိုးလို့အဲ့မှာအရီရဲ့အဖေကအရီရဲ့ဖိုးလေးကိုသွားပြောတယ်ကျွန်တော်တမီးကိုကျွန်တော်မနိုင်ဘူးကျွန်တော်တမီးကဒီလိုပဲဇာတက်တက်လာတယ်မနိုင်ဘူးဆိုတော့ဖိုးလေးကဘာပြောလဲဆိုနိုင်ငံရေးဆိုတာဝင်ပြီးရင်ထွက်ရခက်တယ်တော်လည်းရေးသမားကလည်းဝင်ပြီးထွက်ရခဲ့တယ်တမီးဘတော်မှဒီဆက်လည်းကိုမစမိစေနဲ့မစပါဘူးလို့လည်းဂတိပေးပါအဲ့လိုကိုတောင်းခဲ့မအရီကဘတုံးကမှဒေါ်စုမွေးနေလုံနေလည်းမပါဘူးဒေါ်စုပါလည်းမပါဘူးလုံးဝနိုင်ငံရေးကိုလက်မချီဘူးကြည့်ရင်ကိုဝင်သွားမှဆိုဒါပေမဲ့ဒီအာနာတင်လိုက်တဲ့အချိန်မှာကိုမဲတွေပြင်ပြမှန်းပေးတဲ့အချိန်မှာမဟုတ်တဲ့ဥပဒေတွေနဲ့သူတို့ကြတော့မတ်မအုပ်ပဲနဲ့တရားဖွင့်ပွဲတွေလုပ်ပြီးဒေါ်စုကြတော့မတ်မအုပ်လို့ဥပဒေတွေရောတလုံးမတည်ဝမတရားမတည်ရည်တအားလုံလုံအားကြီးလို့เนาะထွက်အော်တာကနေစမြန်မာပြည်ပြောင်းလဲစေချင်လို့လို့တခါလာလဲဒီပြဿနာချစ်ဆက်ချစ်လဲငါတို့ငငယ်တော့ကလဲငငယ်ကလေးကငါတို့ရဲ့နှုတ်ပြုံနေတဲ့အတိညာတဲ့မှာလဲနင်တို့ရဲ့ရက်ဆက်မှုတွေကြီးကြီးပဲအခုလဲနင်တို့ရဲ့ရက်ဆက်မှုပဲအခုဒီ2021မှာလဲကလေးတွေကိုပြစ်ပြတာဆရာတကယ်ကိုနိုင်ငံတားကောင်းယန္တနာတွေကိုကြီးကြီးစော်ပြနိုင်ငံတားကောင်းယန္တနာတွေကြီးကြီးကိုတက်ပြတာအဲ့ဒါကိုမကြိတ်လို့တွန်းလန်တာဒီလိုကြိတ်လို့တူမထင်နဲ့ငါမသိဘူးငါတို့နိုင်ငံရဲ့ဘယ်ဝင်ကြီးဘယ်စစ်ဘုံမူးရှုပ်ဘယ်ကောင်ကြီးဘာကောင်ကြီးငါမသိဘူးငါသိတာခင်ညွတ်မုံလုံးလုံးသိရတန်းရွှေမုံလုံးလုံးသိရနော်